ပဲစိတ်တဲ့ခဏကြတော့စိတ်စရိတ်ကဘယ်နှလုံးရှိတယ်စသည်ဖြင့်အတိအကျဟောသွားတယ်ပုံစံတစ်ခုဆိုလို့ရှိရင်ဇကုဒ္ဒရဝိထိဆိုကြစို့ဇကုဒ္ဒရဝိထိမှာပစ္စဒ္ဒရဝဇ္ဇကုဝိညာဉ်တံပရိစ္ဆေတန္တိရဏဝုဒ္ဓောဇော9ကြိမ်တရားယုံ2ကြိမ်ဆိုပြီးတော့အတိမန္တယုံလို့ခေါ်ဆိုအပ်တဲ့ဇကုဒ္ဒရဝိထိဒဝိထိဖြစ်ကြပြီဆိုကြစို့ဒုဇကုဒ္ဒရဝိထိမှာပင်စဒ္ဒရဝဇ္ဇံစိတ်စရိတ်စိတ်တလုံးရှိတယ်ဇကုဝိညာဉ်မှာစိတ်စရိတ်ရှင်းလုံးရှိတယ်တံပတိဆိုင်လို့ခေါ်ဆိုအပ်တဲ့အာယုံကိုလက်ခံတဲ့စိတ်မှာစိတ်စရိတ်ကစိတ်တလုံးရှိတယ်တန္ဒီရဏလို့ခေါ်ဆိုအပ်တဲ့အာယုံကိုစုစံဆင်ခြင်နေတဲ့စိတ်မှာဝမ်းမြောက်ဝမ်းသာနဲ့စုစံဆင်ခြင်ခဲ့မယ်ဆိုလို့ရှိရင်သောမနတဝိရဏနဲ့ရှင်းမယ်ဆိုရင်စိတ်စရိတ်ကစနှလုံးရှိတယ်ဟောထောမှာအာယုံကိုအိဋ္ဌအနိဋ္ဌစသည်ဖြင့်ဆုံးဖြတ်ချက်ချလိုက်တဲ့စိတ်စရိတ်ကစနှလုံးရှိတယ်ဇောမှာယောနိတော်မနတိကာရဖြစ်လို့ခုနကပိစဒရဝဇ္ဇနဲ့ဝုထောတို့ရဲ့ဆုံးဖြတ်ချက်ကမှန်နေခဲ့မယ်ဆိုရင်ယောနိတော်မနတိကာရဖြစ်လို့ယူပါယုံကိုယူပါယုံလို့နှလုံးသွင်းတတ်မယ်ဆိုရင်ပေါ့စိတ်စရိတ်တွေ34လုံးခန့်အထိရှိတတ်ပါတယ်အဲ့ဒီလိုအတိအကျဟောနိုင်တော့ဥစ္စေတို့ဘုရားရှင်တဆူပဲရှိပါတယ်ဟောတော်မူသည့်အတန်ကြည်ကြံကြောကိုပေါများအထုတ်လိုက်လို့သာဝကတွေလည်းသိရှိခွင့်ရကြတယ်။ဒီနေ့ကမ္ဘာလောကမှာကြည့်မယ်ဆိုရင်ဘေဒတ္တိကပညာရှင်မှဘေဒဘယ်ဘာသာရေးကောင်းဆောင်မှဒီလိုဟောသွန်းနိုင်တဲ့စွမ်းအားမရှိဘူး။ဘုရားတို့ဘုရားတဆူပဲရှိခဲ့တယ်။ဘုရားရှင်ကိုအမိပြုပြီးတော့လည်းသာဝကတွေသိရှိခွင့်ရကြတယ်။ဒါကြောင့်ဒီလိုဉာဏ်ပညာမျိုးကိုကြီးမားတဲ့ဉာဏ်ပညာလို့မပြောနိုင်ဘူးလား။ပြောနိုင်ပါတယ်။ဘလောက်တင်တာဆိုတော့မကသေးဘူးဒီယုတ်တရားဒီနံတရားတွေဘယ်လိုအကြောင်းတရားကြောင့်ဖြစ်ရပါလဲဆိုတဲ့ကြောင်းကျိုးဆက်နေနေတဲ့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒတဘောတရားတွေကိုနီးမျိုးမျိုးဖြင့်သာဝကတွေသိရှိနေအောင်ဘုရားရှင်ဟောကြားပြတာအစဆုံးမှသွားတယ်ဘုရားရှင်ဆုံးဆုံးမှတော်မူသည့်အတိုင်းလိုက်နာကြင့်ကြံကြောကိုပွားများအထုတ်တဲ့အတွက်ဒီကြောင်းကျိုးဆက်နွယ်မှုကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒတဘောတရားတွေကိုလည်းမိမိတို့ရဲ့နာမရူပပရိစ္ဆေဒညာပစ္စယပရိကညာဝိပဒနာညာအစရှိတဲ့ထို့ထို့ညာတို့ဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိသွားတဲ့တာဝကတွေလည်းညာစွာရှိကြတယ်။ဒီလိုရရှိတဲ့အသိဉာဏ်ဒီအမတန်ကြီးမားတဲ့အသိဉာဏ်လို့မပြောနိုင်ဘူးလားဆိုတော့ပြောနိုင်ပါတယ်။ဘာကြောင့်လဲ။ဒီလိုကြောင်းကျိုးဆက်နွယ်မှုသဘောတရားကိုဥစဉ်တို့ဗုဒ္ဓဘာသာကလွဲ၍ပြင်းပလောကမှာရှာဖွေကြည့်ရင်ရှာဖွေလို့ဘယ်လိုမှမရနိုင်ဘူး။ဗုဒ္ဓဘာသာတစ်ခုတည်းရဲ့ထူးခြားချက်ကြောင်းကျွဆက်နှံမှုသဘောဖြစ်တယ်။အနိကပြုစုပြထောင်းခဲ့တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရဂန္ဒီကြောင့်ဒီဘဝမှာခန္ဓာ၅ပါးယုတ်တရားနန္တရားတွေလာပြီးဖြစ်ရတယ်။တန္တရာခီးကမဆုံးသေးတဲ့ပုံကိုယ်တွေဖြစ်ခဲ့မယ်ဆိုရင်ဒီဘဝမှာထပ်ပြီးပြုစုပြထောင်းနေတဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရဂန္ဒီကြောင့်နောအနာဂတ်ကမှာအနာဂတ်ကာလမှာလဲဝိညာဉ်နဲ့ယုတ်တလရဏဖတ်တာဝေဒနာလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးယုတ်တရားနန္တရားတွေထင်ရှားဖြစ်လိမ့်မယ်လို့အတိအကျဟောထားတယ်။ဟောတာတဲ့အတိုင်းလိုက်နာပြုကျင့်တဲ့သာဝကတွေလည်းသိရှိခွင့်ရကြတယ်။ဒီလိုအသိဉာဏ်မျိုးဟာလည်းထူးခဲ့တဲ့အသိဉာဏ်လို့မပြောနိုင်ဘူးလား။ပြောနိုင်ပါတယ်။နောက်တစ်ခုအကြောင်းတရားနည်းတကွဒီယုံနံတို့ရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘောဖြစ်ချင်းပြည့်ချင်းဖြစ်အနိစ္စခံရတဲ့ဒုက္ခသဘောမပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တသဘောကိုထုတ်ပြန်ကြီးညာနိုင်တာဥစ္စတို့ဘုရားတဆူပဲရှိပါတယ်။ဒီအနိစ္စဆိုတာကအိုးကွဲပကံကွဲနေတဲ့အနိစ္စမျိုးမဟုတ်ပါဘူး။ယုတ်လောကမှာလည်းမျက်စိတမိလျှက်တဲ့ဖြင့်တစ္ဆက်ကံလို့ခေါ်ဆိုအပ်တဲ့အချိန်ကာလကိုဂရေ9000ခန့်ပုံခဲ့ရင်တပုံလောက်သာတက်တန်းရှိတဲ့အလွန်လှလင်းမြန်မြန်ဖြစ်ပြီးပြည့်နေတဲ့တဘာဝ။နံလောကမှာလည်းမျက်စိတမိလျှက်တဲ့ဖြင့်တစ္ဆက်ကံလို့ခေါ်ဆိုအပ်တဲ့အချိန်ကာလကိုဂရေ3000ခန့်လောက်ပုံခဲ့ရင်တပုံခန့်လောက်သာတက်တန်းရှိတဲ့ကာလအဲ့ဒါလောက်တော့အလွန်လှလင်းမြန်မြန်ကြီးဖြစ်ပြည့်နေတယ်လို့မြတ်စွာဘုရားဟောသားတယ်။ခေါ်တဲ့အတိုင်းလိုက်တာပြုတ်ခြင်းနဲ့သာဝကတွေလည်းသိရှိကြသိရှိခွင့်ရကြတယ်။ဒီလိုအသိဉာဏ်မျိုးကိုရတယ်ဆိုရင်ဒီလိုအတိတုဉာဏ်တို့မျိုးကိုအမတန်ကြီးကျယ်တဲ့အသိဉာဏ်လို့မပြောနိုင်ဘူးလား။ပြောနိုင်တယ်။ဘာဖြစ်လို့လဲ။ဘုရားဘာသာရဲ့အပြင်ပလောကမှာဒီလိုအသိဉာဏ်မျိုးရနိုင်တဲ့ပုဂ္ဂိုလ်ဒီနေ့ကမ္ဘာလောကမှာမရှိသေးဘူး။ဒီလောက်တင်ရတယ်လားဆိုတော့မရသေးဘူး။အဲ့ဒီယုံဉာဏ်တို့ရဲ့ချုံဆုံးရာဖြစ်တဲ့မဟာအသင်္ကတတအငိမ့်တအနိဗ္ဗာန်တရားတော်မြတ်ကြီးတကယ်ထင်ရှားရှိတယ်ဆိုတာလည်းထုတ်ပေါ်ပြီးမြတ်စွာဘုရားဟောတော်တယ်။ဘုရားရှင်ဟောကြားပြတာဆုံးမတော်မူသည့်အတိုင်းလိုက်နာပြုကျင့်တဲ့သာဝကတွေလည်း
ထိုယုံနာဓမ္မသင်္ခါရတရားတို့ရဲ့ခြုံငင်းရာဖြစ်တဲ့အတင်္ဂရတအနိမ့်တဲ့နိဗ္ဗာန်ကြီးကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိကြတယ်။ဒီလိုသိတယ်ဆိုရင်ဒီလိုအသိဉာဏ်မျိုးကိုလည်းဒီလိုအသိဉာဏ်မျိုးကိုရောကြည့်ကြီးမားတဲ့ဉာဏ်ပညာလို့မပြောနိုင်ဘူးလား။ပြောနိုင်တယ်။အဲ့ဒီလိုဉာဏ်ပညာမျိုးဟာလည်းဥစဉ်တို့ဗုဒ္ဓဘာသာသာသနာတော်တွင်မှသာရရှိနိုင်တဲ့ဉာဏ်ပညာဖြစ်ပါတယ်။ဒါတော့သာဝကတုကမန္တရာခိကြီးလင်းစီအခါမှာဒီလိုရုပ်တည်နံတွေကိုထွန်းဖောက်သိခြင်းအကြောင်းတရားအကျိုးတရားတွေကိုထွန်းဖောက်သိခြင်းအကြောင်းတရားနေတော့ကဒီယုတ်နန်းတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုထွန်းဖောက်သိခြင်းထိုယုတ်နန်းဓမ္မသင်္ခါရတရားတို့ရဲ့ချုပ်ဆုံးရာဖြစ်တဲ့အတင်္ဂရတအနိစ္စနိဗ္ဗာန်ကိုထွန်းဖောက်သိခြင်းဆိုတဲ့ဒီအတိတုညာတို့တွေကိုရရှိခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်သည်ဒေသီအချက်မဲ့နဲ့ဘဝတစ်ခုသန္တရာခီးမဆုံးသေးလို့ဘဝတစ်ခုလက်ခံရမယ်ဆိုရင်ထိုဘဝမှာဒီပုဂ္ဂိုလ်သည်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ဖို့ဆိုရာဟာခံမှန်းလို့မရနိုင်ဘူးလားရနိုင်တယ်ဘာကြောင့်လဲဟိုသောတာနုကတတုတ်တာများမှာမြတ်စွာဘုရားဟောထားတယ်ဘာဝကတုကဘုရားရှင်ဟောကြားပြတာဆုံးဆုံးမှတော်မူတဲ့အင်္ဂါ၉ဓာတ်နှင့်ပြည့်စုံနေတဲ့မိရိကတော်တရားတော်ဒိနာတွေကိုမင်းသည့်အနေနဲ့တကယ်လက်တွေ့မိအောင်ဆရာတော်မထာမှာတင်ယူတယ်တင်ယူပြီးတဲ့အချိန်ခါမှာဒီမိရိကတော်မှာလာရှိတဲ့ယုတ်တရားနန်းတရားတွေအကြောင်းတရားအကျိုးတရားတွေကိုကျင့်သည့်အနေနဲ့တကယ်လက်တွေ့မိမိကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်အောင်ကျင့်ကြံကြုတ်ကိုပွားများအထောက်တယ်။အဲဒီလိုသင်သည့်ကျင့်သည့်တို့နှစ်ထိုအသည့်နှစ်မျိုးဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ပြီးတဲ့ထိုသူတော်ကောင်းသည်ဒုက္ခသစ္စာအမိယနေတဲ့ထိုယုတ်တရားနန္တရားသမုဒိယသစ္စာအမိယနေတဲ့ထိုကြောင်းကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရားတွေရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့တွင်တွင်ကြီးဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန့်နေတယ်တို့တော့လေမညံဖုန်ညာမဆိုင်လို့ဘဝတစ်ခုကိုအဆုံးသတ်သွားခင်ရမယ်ဆိုရင်ဘာဖြစ်လဲနတ်ပြည်နတ်လောကကိုထိုးတော်ရောက်ရှိသွားနိုင်တယ်နော်နတ်ပြည်နတ်လောကရောက်ရှိသည်နဲ့ဒီပြိုင်နေတဲ့ဘာဖြစ်နိုင်လဲတာတတာထာဓမ္မဗဒပလဝန္တိတာထာတို့နတ်ပြည်နတ်လောက၌တာတထိုးနတ်တာဖြစ်တဲ့တတ္တဝရဲ့တဏ္ဍာ၌ဓမ္မပရာတရားပုံအစုတို့သည်ဘလုံးတိထင်းရှားပေါ်လွင်၍လာကြလေကုန်၏ထိုနတ်တန်တမလူဘုရားယဟန်ဘုရားတို့ကကြင်ကြံကြုတ်ကိုပွားများအထောက်ခဲ့တဲ့တရားပုံအစုတို့သည်ဘောလောဘောလောနဲ့ပေါ်နေအောင်ညံထဲမှာအလွန်ကြီးထင်ရှားနေတယ်ထင်ရှားတဲ့အတွက်ဘာဖြစ်လဲဂန္ဓောဘိက္ခဝေတတုပ္ပတောအထာတောတ္တောခိဗံယေဝဝိသေသဂာမိဟောတိဘိက္ခဝေခြေတယံတို့တတုဘာတော်တရားတော်ကိုညာဖြင့်အစဉ်လျောက်၍ရှုပွားသုံးသပ်တတ်သောတတိယဖြစ်ပေါ်ခြင်းသည်ဝါတတိနှင့်တကွာသောဝိပဒနာဉာဏ်ဤဖြစ်ပေါ်ခြင်းသည်တန်တော်နှုံနေလသည်ဤအထာခောတကယ်စင်စင်မမှုကသောတတ်တော်ထိုတတ်တော်သည်ခိဗံယေဝလင်းမြန်စွာသာလျင်ဝိသေသဂါမိမညာဖို့ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုရလျင်ရှိသည်ဟောသည်ဖြစ်၏မိမိလူဘဝယဟန်ဘဝတို့ကကြင်ကြံကြုတ်ကိုပွားများအထောက်ခဲ့တဲ့ဒီယုတ်တရားနန္တရားအကြောင်းတရားအကျိုးတရားအကြောင်းတရားနေတဲ့ကဒီယုတ်နန္တို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုပြန်လည်သုံးသပ်ရှုပွားနေတဲ့တတိပြဋ္ဌာန်းနေတဲ့သုံးဖို့တတိထင်တကွာသောဝိပဿနာဉာဏ်ဤဖြစ်ပေါ်နေတာကနှုံနေသေးတယ်တကယ်စင်စစ်တော့မဲ့ဖို့နိဗ္ဗာန်ကိုလှလင်းမြန်မြန်ကြီးကိုရနိုင်တယ်ဒီလိုဟောထားတဲ့အတွက်ဦးဇင်းတို့ပုဂ္ဂိုလ်တို့ကဘယ်ဟာကုသိုလ်တရားလဲဘယ်ဟာအကုသိုလ်တရားလဲစသည်ဖြင့်ကုသိုလ်အကုသိုလ်တွေကိုခွဲခြားစစ်ပြပြီးသိအောင်ဆရာသမားတိတန်ချင်းကလေ့လာပြီးတော့ဒီကုသိုလ်တရားတွေကိုမိမိတန်တန်နဲ့ကိန်းဝတည်နေလာအောင်ဘာကုသိုလ်တွေလဲဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဝိပဿနာကုသိုလ်ဆိုတဲ့ဒီကုသိုလ်တွေကိုမိမိရဲ့ယုံနာတန်တန်အစဉ်မှာကိန်းဝတည်လာအောင်ပါရမီဖြည့်နေတဲ့သူတော်ကောင်းတွေဘယ်ဘဝရောက်ရောက်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဉာဏ်ပညာကြီးမားတဲ့သူတော်ကောင်းဖြစ်ဖို့သိလွယ်သွားပြီဒါဉာဏ်ပညာကြီးမားခြင်းရဲ့အကြောင်းပဲဒီလိုဆိုရင်မိမိကမန္တရာခီးဆက်ရအောင်မှရှိနေသေးလို့မန္တရာခီးတစ်ခုကမိမိကိုစီကြုံမယ်ဆိုရင်ဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရတာနဲ့ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရတာဘယ်တင်းကကောင်းလဲဉာဏ်ပညာကြီးမားတာကကောင်းတယ်ဒီလိုဆိုရင်ဉာဏ်ပညာကြီးမားတာကဘို့ကောင်းတယ်ဆိုလို့ရှိရင်ဉာဏ်ပညာကြီးမားတဲ့သူတော်ကောင်းတစ်ဦးဖြစ်ခြင်းနဲ့ဆိုရင်ဘာလုပ်ရမလဲဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဝိပဿနာကုသိုလ်လို့ခေါ်ဆိုအပ်တဲ့ဒီကုသိုလ်တရားတွေမိမိရဲ့ယုံနာတန်တန်အစဉ်မှကိန်းဝလောက်အောင်ကြိုးစားပါလို့ဒီလိုဘုရားရှင်ကတိုက်တွန်းထားတယ်နော်ဒါပါရမီဖြည့်နေတာပဲတနည်းအားဖြင့်တော့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးလိုက်တာပဲ
မိမိတို့ရဲ့စိတ်ဓာတ်ကပါပတမေရမတိမနောဆိုတဲ့အတိုင်းမကောင်းမှုအကုသိုလ်တွေနဲ့မွေးလျော်ပျော်ပိုက်နှိမ့်ချိုက်နေတဲ့စိတ်ဓာတ်ဖြစ်ပါတယ်ဒီစိတ်ဓာတ်ကိုကောင်းမှုကုသိုလ်တရားဘက်မှမွေးလျော်ပျော်ပိုက်နှိမ့်ချိုက်လာအောင်မိမိတို့ကဘာလုပ်ရမလဲပြုပြင်ပြောင်းလဲပေးဖို့လိုတယ်နော်အဲ့ဒီလိုပြုပြင်ပြောင်းလဲမှုမပြုမလုပ်ခဲ့ဘူးဆိုလို့ရှိရင်တော့မိမွေးတိုင်းဖမွေးတိုင်းနေခဲ့မယ်ဆိုရင်တော့ဘာဖြစ်မလဲမကောင်းတဲ့ဒီအကုသိုလ်တရားတွေကဘာလုပ်မလဲနာဟိဓမ္မောအတ္တမောသဥဘောတမဝိပါကိနောအတ္တမောနိရိယနေတိဓမ္မောဘာပိတိဒုက္ကတိဓမ္မနဲ့အတ္တမကုသိုလ်နဲ့အကုသိုလ်နှစ်မျိုးရှိတဲ့အ ਨੇ ကအတ္တမလို့ခေါ်ဆိုအပ်တဲ့မသူတော်တရားအကုသိုလ်တရားတွေကငရဲရောက်အောင်ဖို့ဆောင်ပေးမယ်ဓမ္မလို့ခေါ်ဆိုအပ်တဲ့ကုသိုလ်တရားတွေကကောင်းရာတုက္ကတိရောက်အောင်ဖို့ဆောင်ပေးမှာဖြစ်တယ်ဒီတော့မိမိတို့ကကောင်းရာတုက္ကတိကိုလိုလားတောင်းတခဲ့တယ်ဆိုရင်သောကောင်းရာတုက္ကတိမှာလဲဉာဏ်ပညာကြီးမားတဲ့တရကောင်းအစဉ်အတန်းမြင်မားတဲ့တရကောင်းတူဦးဖြစ်ချင်ပါတယ်ဆိုရင်မိမိတို့ရဲ့စိတ်ဓာတ်တွေမှာအကုသိုလ်တရားတွေကိန်းဝတ်တည်နေမှုမရှိအောင်ကုသိုလ်တရားတွေသာအမြဲတမ်းကိန်းဝတ်တည်နေမှုရှိအောင်ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်နေတယ်နော်အကယ်၍မပြုပြင်ပဲနေခဲ့မယ်ဆိုရင်ဘာဖြစ်မလဲယတ္တမဒိဋ္ဌိကတုလနိတိတာယတ္တမဒိဋ္ဌိကတုလနိတိတာယတနာရိစုယတကယထံပိဥပ္ပနိဘာတောဝတ္တနိတိတောဘာလာပုထုဇဏောတပ္ပရိယပတိတုခဏပိစကံနိတာယေဝဘောတိတိဒီတရားအစတုန်းကအနိဒန်းခြေခဲ့တဲ့စကားလေးပဲအထက်ကရကအဖွင့်ထားတယ်နော်လေဘေးမှာဘာဖြစ်တယ်လဲဒိဋ္ဌိဆိုတဲ့တောက်ကြီးဆွဲထားတယ်နော်ငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝပဲသားပဲသမီးပဲဇနီးပဲမိပဲမြစ်ပဲစတဲ့ဒီလိုဆွဲလန်းယုံကြည်ချက်တက္ကရာဒိဋ္ဌိတောက်ကြီးကလည်းပင်မှာဆွဲထားတယ်ဆွဲထားပြီးတော့ငါသားငါသမီးငါဇနီးငါမိငါပစ္စည်းဆိုတဲ့တဏှာတိဟုသောကြိုးဖြင့်လဲထပ်ပြီးတော့လည်းပင်နဲ့တိုင်းတိုင်းမှာခြိထားတယ်ဘယ်တိုင်းလဲခန္ဓာငါးပါးလို့ခေါ်ဆိုအပ်တဲ့တက္ကရာတိုင်းကြီးမှာခြိထားတယ်အဲ့ဒီလိုအခြေခံနေရတဲ့ခန္ဓာငါးပါးယုတ်နံတရားတို့ရဲ့ ਪਰ မတ္ထဓမ္မ ਪਰ မတ္ထဓမ္မသဘာဝကိုဟုတ်တိုင်းမှန်စွာထွန်းဖောက်မသိတဲ့ဒီဘုဒ္ဓရှင်ငါးပိုက်သားဒီလျောင်းထိုင်ရတ်သွားလေးပါးသောအရိယဘုဒ္ဓ၌သူဖြစ်အောင်ကြိုးစားအထုနိုင်ခဲ့ရင်ဘာကိုသာဖြစ်အောင်ကြိုးစားအထုနိုင်မလဲခန္ဓာငါးပါးယုတ်တရားနံတရားနော်အဲ့ဒီခန္ဓာငါးပါးယုတ်တရားနံတရားတွေကိုသာသူကဖြစ်အောင်ကြိုးစားအထုနိုင်မှာဖြစ်တယ်အဲ့ဒီလိုကြိုးစားအထုတဲ့အပိုင်းမှာမိမိတို့ဘက်ကလိမ္မာကြွန့်ကျင်မှုမရှိခဲ့ဘူးဆိုရင်မဖြစ်မလဲမီးများတော့မီးနိုင်တယ်ရေများတော့ရေနိုင်တယ်အဲ့ဒီပုံစံလေးတစ်ခုကိုအထက်ကရကဖွင့်ထားတယ်နော်ဥဒ္ဒတဂိတ္တနာကထာဆိုပြီးတော့အထက်သားလေးကြီးအထက်ကရစာမျက်နှာ308မှာဖွင့်ဆိုထားပါတယ်ဒီဘိုင်းလေးကစိတ်ဓာတ်ပြုပြင်ပြောင်းလဲရေးအပိုင်းမှာအမတန်မှတ်သားဖွယ်ကောင်းတဲ့အပိုင်းကဏ္ဍတစ်ခုဖြစ်တယ်ဥဒ္ဒတဂိတ္တနာဆိုတဲ့သဘောကတော့မီးများရင်မီးနိုင်တယ်ရေမြိုင်ရင်ရေမြိုင်ရေနိုင်တယ်ဆိုတဲ့သဘောကိုဖော်ပြတာပဲအမိဓမ္မစီကံလေးတစ်ခုပေါ့နော်အဲဒီတော့ဣမေတံဟိတတ္တနံလောဘောပိဥဒ္ဒနောဟောတိဒောတောပိမောဟောပိအလောဘောပိအဒောတောပိအမောဟောပိသရဝရိယတန်တန်မှာလောဘတရားလည်းထူပြောတာရှိတယ်ဒောတာတရားတွေထူပြောနေတာလည်းရှိတယ်မောဟတရားတွေထူပြောနေတာလည်းရှိကြတယ်လောဘဒောတာမောဟဒါမကောင်းတဲ့ဘက်ကမူလအကုသိုလ်တရားတို့ရဲ့မူလအခြေခံအကြောင်းရင်းတရား၃ခုပဲ။ကောင်းတဲ့ဘက်ကြတော့လေအာလောဘအာဒောသအာမောဟထူပြောတာလည်းရှိတယ်။လောဘဆိုတာကငါသားငါသမီးငါဇနီးငါပြည့်စုံစသည်ဖြင့်သိပ်ပြီးလိုလတ်တတ်မဲ့နေတဲ့သဘောကိုပဲခေါ်လေလောဘ။အာလောဘဆိုတာကဒီလိုတွေ့တတ်တတ်မဲ့မှုမရှိဘူး။သက်ရှိတတ်မဲ့ကာမဝဋ်ထုအဆုစုအပေါ်မှာတွေ့တတ်တတ်မဲ့မှုမရှိဘူး။ရဲ့ရဲ့ရောရောစွန့်လွတ်နိုင်တဲ့စွမ်းအားရှိတယ်။လောဘကတစ်ဖက်အလောဘကတစ်ဖက်။နောက်တစ်ခုဒေါသဆိုတာကစိတ်ဓာတ်ခက်ထန်ကြမ်းတမ်းတဲ့သဘော။အာဒေါသကမေတ္တာဓာတ်နဲ့ရှင်နေတယ်။မြည်သည့်တ attva ကိုမဆိုမိမိကယောနိတော်မနတိကာရရှေ့ထားပြီးတော့အမြဲတမ်းနှလုံးသွင်းမှန်နေတယ်မေတ္တာတရားရှိတယ်။တရဝံတယောက်နဲ့တွေ့ကြုံလိုက်ပြီးဉာဏ်ကင်းပါစေ၊စိတ်ဆင်းရဲကင်းပါစေ၊ကိုယ်ဆင်းရဲကင်းပါစေ။ကျမ်းကျမ်းမမချမ်းချမ်းတသားဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ပါစေဆိုတဲ့အဲ့ဒီစိတ်ထားလေးတကူပြန်စဉ်းစားကြည့်စမ်းအဲ့ဒီစိတ်ထားရှိနေတဲ့တရကောင်းရဲ့နှလုံးအိမ်အတွင်းမှာအေးချမ်းမှုပေါ်မလာနိုင်ဘူးလားပေါ်လာနိုင်ဒီကောင်းမတည်ခြင်းစုံနဲ့ပြပါစေဟောဒီစိတ်ထားတကူဂရင်းကဘိုးကောင်းလားဟမ်အ
အဲ့ဒီသိချင်းစိုးနဲ့ဒီပါစီဆိုတဲ့ဒီစိတ်ဓာတ်ရှိလာပြီဆိုရင်အဲ့ဒီစိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့နှလုံးအိမ်အတွင်းမှာပူပန်မှုတွေပေါ်မလာဘူးလားပေါ်လာပြီသားအတွက်ပူတယ်သမီးအတွက်ပူတယ်ပစ္စည်းတွေအတွက်ပူတယ်အဲ့ဒီလိုပူပန်မှုတွေဒီဒေါသရဲ့စွမ်းအားဒေါသနဲ့ရှင်တွဲနေတဲ့ဒေါမနတဝေဒနာရဲ့စွမ်းအားတောကရဲ့စွမ်းအားတွေပဲနော်ဒါကြောင့်တဖက်ကဒေါသတရားရှိတယ်တဖက်ကျတော့အာဒေါသမေတ္တာရှိတယ်ဒေါသနဲ့အာဒေါသနှစ်ခုတည်းနောက်တစ်ခုမောဟယုတ်တရားနံတရားတွေကိုဟုတ်တိုင်းမှန်စွာထွင်ဖို့မသိဘူးအကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာထွင်ဖို့မသိဘူးအကြောင်းတရားနေတဲ့ကွာတရားနံတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာထွင်ဖို့မသိဘူးအဲ့ဒီလိုမသိတဲ့အတွက်သူကကြောင်းမြန်လှမ်းပြီးတော့အမှန်ကိုမသိပဲအမှားသိတယ်ဘယ်လိုသိလဲသားလို့သိတယ်သမီးလို့သိတယ်ဇနီးလို့သိတယ်ယောက်ျားလို့သိတယ်မိန်းမလို့သိတယ်လူလို့သိတယ်နတ်လို့သိတယ်မြမလို့သိတယ်ရွှေဘက်ငွေဘက်စတဲ့ဖြစ်ပစ္စည်းတွေလို့သိတယ်အဲ့ဒီအတိကမှားနေတာကတစ်ဖက်တစ်ဖက်ကျတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာမရှိဘူးရှိတာကယုတ်တရားအစုဘုံရှိတယ်နန္တရားအစုဘုံရှိတယ်ယုတ်တရားနန္တရားအစုဘုံပဲရှိတယ်အကြောင်းတရားအကျိုးတရားအစုဘုံပဲရှိတယ်အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေပဲရှိတယ်လို့ဒီလိုသိအဲ့ဒီအသိဉာဏ်ကအာမောဟယောက်ျားမိမပုဂ္ဂိုလ်တ attva လူနာပြမစသည်ဖြင့်သားပဲသမီးပဲဇနီးပဲမြီးပဲစသည်ဖြင့်အသိမှားနေတဲ့သဘောကမောဟအဲ့ဒီတရားတွေဟာမောဟနဲ့အာမောဟလဲအကျိုးပေးခြင်းတူညီပါ့မလားမတူညီနိုင်ဘူးအဲ့ဒီတော့တရားရည်ရဲ့တဏ္ဍာမှာကလောဘထူပြောနေတဲ့တရားလည်းရှိတယ်ဒေါသထူပြောတဲ့တရားလည်းရှိတယ်မောဟထူပြောတဲ့တရားလည်းရှိတယ်ဒါကမကောင်းတဲ့ဘက်ကအကောင်းတဲ့ဘက်ကပြန်ကြည့်လိုက်တော့လေအလောဘထူပြောနေတဲ့သရဝါဒီလည်းရှိတယ်။အာဒေါသတရားမေတ္တာတရားတွေထူပြောနေတဲ့သရဝါဒီလည်းရှိတယ်။အမောဟခေါ်တဲ့ယုံနာကြောင့်ကြောသင်္ခါရတရားတို့ကိုဟုတ်တိုင်းမှန်စွာသိနေတဲ့အကြောင်းတရားနေတဲ့ကွာတော့ဒီယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုဟုတ်တိုင်းမှန်စွာသိနေတဲ့ပညာတတ်ထူပြောနေတဲ့သရဝါလည်းရှိကြတယ်။အဲ့ဒီလိုထူပြောနေတဲ့အခြင်းကကြတော့ဘာဖြစ်လဲ။ဒံနေတာဥဒ္ဒနာဘာဝကောနိယာမေတိဟောလောဘထူပြောတဲ့လောဘကြီးတဲ့တရားဝါဖြစ်အောင်ဒေါသထူပြောတဲ့ဒေါသကြီးနေတဲ့တတ္တဝါတို့ဖြစ်ပေါ်လာအောင်မောဟထူပြောတဲ့မောဟတက်တဲ့သိအကောင်းတဲ့တတ္တဝါတို့ဖြစ်ပေါ်လာအောင်ဘယ်တရားကတတ်မှတ်ချက်ပေးတယ်နောက်တစ်ခုအလောဘထူပြောအောင်အဒေါသတရားတွေထူပြောလာအောင်အမောဟတရားတွေပညာဉာဏ်တွေကြီးမားလာအောင်ဘယ်တရားကတတ်မှတ်ချက်ပေးတယ်ဒါကိုပြန်ဆန်းစစ်ကြည့်ဖို့လိုတယ်နော်ဒီဘဝမှာငါဟာသိလောဘကြီးတယ်ဆိုတာကိုယ့်ဟာကိုယ်တော့မသိနိုင်ဘူးလားသိနိုင်ပါတယ်ဘာဖြစ်လို့ငါလောဘကြီးရတယ်လဲငါဟာသိဒေါသကြီးတယ်ဆိုတာလည်းကိုယ့်ဟာကိုယ်မသိဘူးလားသိဘာဖြစ်လို့ငါဒေါသကြီးရတယ်လဲနော်ဒါလေးတွေကိုစနစ်တကျဒီဓာတ်6မျိုးညာပြရအချင်းနဲ့ပါရအချင်းကိုမိမိကစနစ်တကျသိနိုင်ရင်မိမိရဲ့စိတ်ဓာတ်ကိုမိမိပြုပြင်ပြောင်းလဲပေးဖို့လိုတယ်နော်နောင်တန္တရာခီအတွက်ပြောတာပါနောက်ထပ်တန္တရာခီဆိုတာမရှိဘူးဒီဘဝမှာအဆုံးတတ်တော်မယ်ဆိုရင်တော့ဒါရီကိုအမြင့်ပြဖြည့်ရှင်းဖို့လိုအပ်တယ်။နောက်ထပ်တန္တရာခီဆိုတာကရှိနေအောင်မယ်ဆိုရင်တော့မိမိရဲ့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်တယ်။လိုအပ်တော့ဒီတရားတွေထူပြောအောင်များပြောင်းအောင်ဘာကတတ်မှတ်ချက်ပေးတယ်လဲလို့မေးတော့ပုဗ္ဗဟေတုနိယမေတိရှစ်အတိတ်အကြောင်းကြတဲ့ကတတ်မှတ်ချက်ပေးတယ်နော်။ဘယ်လိုလဲ။ကမ္မယုဟနဲ့ခဏယေဝနာနတံဟောတိလူ့ဘဝရောက်ကြောင်းဖြစ်တဲ့ကံဒီကိုတစ်ချိန်ကပြည့်စုံပြည့်ထောင်ခဲ့ကြတယ်။အဲ့ဒီလိုကံဒီကိုပြုစုပြည့်ထောင်ခြင်းအချင်းခါတည်းကလောဘထူပြောတဲ့တရားဝါဖြစ်အောင်ဒေါသထူပြောတဲ့တရားဝါဖြစ်အောင်မောဟထူပြောတဲ့တရားဝါဖြစ်အောင်ဒါမကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကဆိုရင်လေအလောဘဓာတ်တွေထူပြောတဲ့တရားဝါဖြစ်အောင်အဒေါသဓာတ်မေတ္တာဓာတ်တွေထူပြောတဲ့တရားဝါဖြစ်အောင်အမောဟဓာတ်ပညာဓာတ်တွေအကောင်းတဲ့တရားဝါဖြစ်အောင်ဒီကံဒီမှာထုထွေကွဲပြားမှုရှိလာတယ်လူဘောယောက်ျားကံကိုပြုစုပြည့်ထောင်စဉ်အချင်းခါတဲ့ကဒီလိုကွဲပြားမှုရှိနေတယ်။ကွဲပြားမှုရှိလိုက်တော့ဘယ်လိုဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ကွဲပြားတယ်လဲ။နော်။ယတ္တဟိကမ္မယုဟနဲ့ခန္တီလောဘဘလဝဟောတိအလောဘမန္တောအဒေါသမောဟဘလဝန္တောဒေါသအမောဟမန္တာ။ယတ္တအကျင့်ပုဂ္ဂိုလ်ဤကမ္မယုဟနဲ့ခန္တီလူဘောယောက်ျားဖြစ်တဲ့ကံကိုပြုစုပြထောင်စဉ်အချိန်ခါခဏ၌အတိတ်ဘဝတစ်ခုဆိုကြစို့နော်လွန်ခဲ့တဲ့ဘဝပဲဆိုကြပါစို့အဲ့ဒီဘဝကဒီလူဘဝရောက်ကြောင်းဖြစ်တဲ့ကံကိုပြုစုပြထောင်ခဲ့စဉ်အခါမှာတဲ့ဘာဖြစ်တယ်လဲလူဘဝရောက်ကြောင်းဖြစ်တဲ့ဒီကံကိုပြုစုပြထောင်စဉ်အချိန်ခါတုန်းကဘာဖြစ်လဲ
လောဘလောဘတရားဒီကဘလဝအလွန်အကောင်းဒီဟောဒီဖြစ်ဤပုဂ္ဂိုလ်တုမလောဘကတိတ်အကောင်းတယ်အလောဘအလောဘတရားဒီကမန္တော့နှုံဤအမတန်အလောဘကအပြော့နေတယ်လောဘဆိုတာကတွေ့တာတက်မဲ့မှုတွေတိတ်အကောင်းတယ်အလောဘခေါ်တဲ့မတွေ့တာမတက်မဲ့တဲ့သဘောတရားကတိတ်ပြီးတော့အပြော့နေတယ်အပြော့နေတဲ့အတွက်ဘာဖြစ်လဲနောက်တစ်ခုအဒောတအမောဟဗလဝန္တောအဒောတမေတ္တာဓာတ်ကလည်းအဒောတတရားမေတ္တာဓာတ်ကလည်းအကောင်းတယ်အမောဟပညာဓာတ်ကလည်းအကောင်းတယ်ဒီတော့သူကအကောင်းဘက်ကဆိုရင်တော့မေတ္တာလည်းသိကြီးမားတယ်ပညာဉာဏ်ကလည်းကြီးမားတယ်ဒါပြင်းနဲ့လောဘတော့သိပြီတော့အကြီးတယ်နော်အကောင်းတာကဘယ်နှစ်ခုလဲသုံးခုလောဘရဲ့အဒောတရဲ့အမောဟရဲ့နော်အဲ့ဒီသုံးခုကအကောင်းတယ်ဒေါသမောဟမန္တဒေါသတရားသူ့မှာနည်းနည်းပဲရှိတယ်မောဟအသိလိမ္မာဉာဏ်ပညာငတုံးမဟုတ်ဘူးသူဉာဏ်ပညာရှိတယ်ဉာဏ်ပညာကလည်းရှိတယ်ဒါပြင်းနဲ့ဒေါသတရားလည်းနေပါတယ်ဒါပြင်းနဲ့လောဘကြတာသူကတိတ်အကောင်းနေတယ်တွေ့တာတတ်မဲ့မှုတိတ်ညာနေတယ်တပီတော့တိတော့တိပါတယ်ဗျာခொနကပဲတခါတည်းဟောက်ပဲဟောက်တခါပဲနော်ရှောက်သေးတယ်တပီတော့တိပါတယ်ဒါပြင်းနဲ့ကွက်လက်ကတဖြည်းဖြည်းတော့ကျင်းလာပါပြီဟောသူပြောနည်းကနော်ကွက်လက်ကလေးတစ်ဖြည်းဖြည်းကျင်းလာပြီတပီတော့တိတယ်ဆိုတာကသူ့မှာဒေါသတရားသိမရှိဘူးမပြင်းထန်ဘူးမောဟအသိလိမ္မာဉာဏ်ပညာလည်းရှိတယ်တော့ရှိတယ်ဒါပေမဲ့လောဘဆိုတဲ့ကွက်လက်ကလေးတစ်ခုထဲမှာတော့ညှိနေသေးတယ်နည်းနည်းဟုတ်တယ်မဟုတ်လားဒီတော့လောဘကတော့ရှိတယ်ဒါပေမဲ့ဒေါသမရှိဘူးမောဟအကောင်းမောဟမရှိဘူးအာဒေါသမေတ္တာဓာတ်တွေအကောင်းတယ်အာမောဟပညာဓာတ်တွေကအကောင်းနေတယ်အဲ့ဒီလိုအကောင်းတဲ့အတွက်ဘာဖြစ်လဲဒီကံကအကျိုးပေးတော့မယ်ဒါကံတစ်ခုပြုစုပြုထောင်ခြင်းအချိန်ခါမှာနော်ဒီတော့ခုဒီနေ့ယောဂီတွေဟာလဲဒီနေ့ဘာလုပ်ထားလဲကံတွေကိုထူထောင်နေကြတာပဲမိမိတို့တရားဓမ္မဒါနကံတွေလဲထူထောင်နေတယ်သီလကံတွေထူထောင်နေတယ်သမထကံတွေထူထောင်နေတယ်ဝိပဿနာကံတွေလဲထူထောင်နေကြတာဖြစ်တယ်အဲ့တော့ဒါဟာတဏီတဖုံအဖြစ်တော့ဒီကတုလဘတ္တသုတ်တံအရာပြောရင်တော့ဘာလုပ်ထားလဲဗတိကတ္တချက်ရေးဆွဲနေကြတာပဲနော်အဲ့လိုရေးဆွဲတဲ့အပိုင်းလေးမှာခုကပုဂ္ဂိုလ်တယောက်ကလောဘတိတ်အကောင်းတယ်။အဒေါသမေတ္တာတရားလည်းတိတ်အကောင်းတယ်။အာမောဟပညာတတ်တယ်လည်းတိတ်အကောင်းပါတယ်နော်။အကောင်းလိုက်တဲ့အတွက်ဒီပုဂ္ဂိုလ်ကဒီကံကအကျိုးပေးပြီဆိုရင်ဘာဖြစ်လဲ။ကတ္တမန္တောအလောဘောလောဘံပရိယအတ္တတုဏတေကောတိ။ကတ္တထောပုဂ္ဂိုလ်ဤမန္တောနှုတ်၍နေသောအာနေ၍နေသောအပြော၍နေသောအလောဘောအလောဘတရားသည်လောဘံတွေ့တတ်တတ်မဲ့မှုလောဘတရားကိုပရိယာတတုံသိဉ္ဇုံယူငင်ယူငင်အံသောငါဝအနံယူအံသောငါနတ္တကောတိမဆွနိုင်ပြီဒီပုဂ္ဂိုလ်ရဲ့အမတန်အကောင်းနေတဲ့လောဘတရားကိုအပြော့နေတဲ့အလောဘတရားကအနံယူဖို့ရန်မဆွနိုင်ခြင်းနေပြီကံထူထောင်ခဲ့ခြင်းအချိန်ခါကလောဘတိတ်ကြီးခဲ့လာခုခေတ်ပုံစံတစ်မျိုးနဲ့ပြောရင်ပေါ့ဘုန်းကြီးတို့ဆုံးခံကြပြီရှင်းဖွင့်မဲ့နေ့ဆိုလို့ရှိရင်တော့ဆွလုံးတဲ့လူတော်တော်ပိုများတယ်ဘာဖြစ်လို့လဲဟမ်ချင်းပေါင်းချင်းနေဆိုတော့သူကလောဘရှိတယ်ပြောမလားမရှိဘူးပြောရှိနေပြီဒါပြင်းနဲ့ဒီလိုကံလေးကိုထူထောင်ခဲ့ရင်ဒီလိုအကျိုးတရားရနိုင်တယ်ဆိုတဲ့ကံကံအကျိုးကိုတသည်နားလည်နေတဲ့ကာမတက္ကရာတမာဒိဋ္ဌိခေါ်တဲ့ဉာဏ်ပညာလေးကိုမရှိဘူးလားရှိနေတယ်ထောချင်းကမအလူကံပုဂ္ဂိုလ်တို့အပေါ်နဲ့မေတ္တာတက်ကလေးကိုမရှိဘူးလားရှိပါတယ်ဘယ်လိုမေတ္တာတက်လဲလို့မင်းတို့ဒီဘုန်းကြီးလှူရင်တော့ဒီလိုအကျိုးတော့ရကောင်းရနိုင်တယ်ဆိုတဲ့ညွှန်းလင်းချက်ကလေးပေါ့နော်ဒီတော့ဘုန်းကြီးပုံမှန်လည်းမေတ္တာစေတနာအာဒောတမေတ္တာစေတနာလေးတွေရှိတယ်တဲ့လို့ရှိတယ်။ကာမတက္ကရာတမာဒိဋ္ဌိခေါ်တဲ့ဉာဏ်ပညာလေးလည်းရှိတယ်တဲ့လို့ရှိတယ်။ဒါပေမဲ့လို့တစ်ဖက်ကချင်းပေါက်ချင်းနေဆိုတဲ့လောဘကိုသူကအာသိပြီးမွေးထားတဲ့အတွေ့နော်။လောဘအာကောင်းနဲ့အာဒောတကအာကောင်းနဲ့အာမောဟလည်းအာကောင်းပါတယ်။ဒါပေမဲ့သူ့ရဲ့လောဘကိုအာပြော့နေတဲ့အလောဘတရားကအနံ့ယူဖို့ရန်စွမ်းနိုင်မလား။မစွန့်နိုင်ဘူးမစွန့်နိုင်တဲ့အတွက်ဘာဖြစ်လဲအာဒောတမောဟပဏဗလဝန္တောဒောတမောဟေပရိယတတုံးတကွန်တိသူ့မှာအကောင်းနေတဲ့အာဒောတမေတ္တာတရားကအာဒောတတရားကအာပြော့နေတဲ့ဒောတကိုတော့အနံ့ယူဖို့ရန်စွန့်နိုင်တယ်အကောင်းနေတဲ့အမောဟပညာတရားကလည်းအာပြော့နေတဲ့မောဟတရားကိုအနံ့ယူဖို့ရန်စွန့်နိုင်တယ်စွန့်နိုင်လိုက်တဲ့အတွက်ဘာဖြစ်လဲကတ္တမတောတေနကမေနဒိဏပရိဏာနိဝေသနာနိဗ္ဗာန်တော်လုံတော်ဟောတိဒုက္ခအတိလောအေကောတနောပညာဝပဏ္ဏဟောတိဝိစုရုဗမအညာနောသောထုပုဂ္ဂိုလ်သည်တတ္တမထိုးကြောင့်သောထုပုဂ္ဂိုလ်သည်ဒိဏကမိနထိုးမိမိပြုစုပြုထောင်ခဲ့တဲ့ကံကြောင့်ဒိဏပဏိတဏိဝေသေနာ
ဝိအတောပရိသန္တေဤအစွမ်းဖြင့်ဝါအကျိုးပေးလာတော်ပရိသန္တေဤအစွမ်းဖြင့်နိဗ္ဗာန်တော်ဖြစ်ပေါ်လာရသည်ရှိသောလောတော်လောဘကြီးတဲ့ပုဂ္ဂိုလ်သည်ဟောတိဖြစ်အတိတ်ကကံကိုထူထောင်ခဲ့စဉ်အချိန်ခါကလောဘတွေသိအားကောင်းခဲ့နော်လောဘသိအားကောင်းခဲ့တဲ့အတွက်ကြောင့်ဒီကံကအကျိုးပေးရင်ဘာဖြစ်တယ်လဲလောဘကြီးတဲ့လူဖြစ်ရတယ်အတိတ်ကကံကိုပြုစုပြုထောင်ခြင်းအချိန်ခါတုန်းကအတ္တမေတ္တာတ္တိအားကောင်းခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒီပုဂ္ဂိုလ်ဒီဘာဖြစ်တယ်လဲဒုက္ခတိလားစိတ်ချမ်းချမ်းသာသာလေးမြရဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကိုအကျဉ်းခတ်ကြည့်ပါထိုချင်းကမှထိုပုဂ္ဂိုလ်ဒီစိတ်ဆင်းရဲနေသလားစိတ်ချမ်းသာနေသလားစိတ်ဆင်းရဲနေလူ့ဘဝရောက်ကြောင်းဖြစ်တဲ့ကံတစ်ခုကိုပြုစုပြုထောင်ခြင်းအချိန်ခါမှာစိတ်ဆင်းရဲမှုတွေကခြံရံထားတော့ဒီကံကအကျိုးပေးပြီဆိုရင်ဘာဖြစ်လဲစိတ်ဆင်းရဲတယ်နော်ဒါနည်းနည်းလေးတော့တတိထားကြဘုန်းကြီးဆွန့်လောက်ပြီဆိုလို့ရှိရင်ဒေါသတက်ကြီးနဲ့ဆောင်းကြီးအောင်ကြီးနဲ့လာပြီးတော့ဆွန့်လောက်ဖို့ကောင်းသလားမကောင်းမိမိဆွန့်လောက်နေတဲ့ကံလေးတစ်ခုမှဒီလိုဒေါသတွေခြံရံထိုင်ရင်ဘာဖြစ်လဲဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်အာဒေါသမေတ္တာတတ်တွေခြံရံပြီးတော့ဒီကံတစ်ခုကိုပြည့်စုံပြည့်ထောင်လိုက်လို့ချင်းဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဘာဖြစ်လဲစိတ်ချမ်းချမ်းသာသာနေတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်နေရာတကာမှာကြည့်ပါတချို့လူလောကမှာဘယ်သူ့ကိုမှကျင့်တတ်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးသူကျင့်တတ်တဲ့လူလောကတယောက်မှမရှိဘူးတချို့ဒီလိုလူသားတွေမရှိဘူးလားရှိကြတယ်ဘုသူ့အပေါ်လဲသူကကျင့်တဲ့လူတခါမှတခေါမှမပြောခြင်းဒီလူနဲ့တွေ့လဲကျင့်တဲ့လူတခေါမှမပြောခြင်းဘုန်းကြီးငယ်စဉ်ခါကဘုန်းကြီးရဲ့မိတ်ဆွေဘုန်းကြီးတစ်ပါးကကလေးမလေးတယောက်ဆရာတော်ရဲ့ဘုန်းကြီးတို့ဆရာတော်သမားဆရာတော်ရဲ့မိလေးပါပဲအဲ့ကလေးမလေးကသူခဏခဏပြောတယ်မင်းဟာဒီကလေးမလေးမင်းကြီးစန်းနေတင်းကြီးစင်းဒီစင်းလုံးသူလိုက်ရှာတာသူကြိုက်တဲ့လူကြီးတခဲမှမတွေ့ဘူးလူလောကမှာတလောကလုံးရှိတဲ့လူတွေသူနှိမ့်ချိုက်တဲ့လူသူကျင့်တဲ့လူတယောက်မှမတွေ့ဘူးဘာဖြစ်လို့လဲအတိတ်ကကံကိုထူထောင်ခဲ့စဉ်အချိန်ခါတုန်းကသူကမကျေနပ်ချက်တွေတပုံကြီးထမ်းပြီးတော့မှဒီကံကိုထူထောင်ထား။ဒါကြောင့်ဘယ်ပုဂ္ဂိုလ်နဲ့ပဲတွေ့တွေ့သူကျေနပ်နိုင်တဲ့ပုဂ္ဂိုလ်ကိုတယောက်မှရှာလို့မရဘူး။ဘယ်နေတော့ကောင်းသလား။မကောင်း။ဒီလိုဆိုရင်ကံတစ်ခုခုလို့ပေါ့။တရားနာနေတဲ့ကံ၊တရားအထုတ်တဲ့ကံ၊ဒါနာပြုတဲ့ကံ၊သီလစောင့်တဲ့ကံဒီကံတွေကိုထူထောင်စဉ်အချိန်ခါမှာဟိုလူလည်းမကျေနပ်ဟိုဟိုယောဂီငါနည်းနည်းမှဒီကောင်မှကြည့်လို့မရဘူး။ဟုတ်ဟုတ်ဒီယောဂီငါနဲ့နဲ့မှကြည့်လို့မရဘူးဟိုတိလရှင်လည်းကြည့်လို့မရနေတိလရှင်လည်းကြည့်လို့မရအဲ့ဒီစိတ်ဓာတ်တွေမွေးရမလားဟောမွေးရောမွေးကြတာမမွေးမှတော့ကဒီကံကအကျိုးပေးရင်စိတ်ချမ်းချမ်းသာသာနေရတဲ့ပုံကိုဖြစ်မှာအဲ့ဒီလိုမကျင်တဲ့ချက်တွေတပုံကြီးထမ်းပြီးတော့ရိတ်တာကနေပြန်ထွက်သွားတယ်ဒီရိတ်တာလက်ကစီကံလည်းမရှိဘာမှလည်းမရှိဟောမကျင်မနဲ့ဖက်နဲ့ထွက်သွားလိုက်တော့ဒီကံတွေထူထောင်စဉ်အချိန်ကမှမကျင်တဲ့မှုတွေတပုံကြီးနဲ့ထူထောင်ထားတဲ့အတွက်ဒီကံကအကျိုးတနည်းပေးပါပဲ။သန္တာခိမဆုံးသေးလို့အကျိုးပေးပြီဆိုလို့ရှိရင်မိမိဘာဖြစ်မလဲ။မကြည်နဲ့ချက်တည်းသူပြောနေတဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်။ဒါသိစိတ်ကပြုတ်ပြင်ပြောင်းလဲဖို့မလိုဘူးလား။သိလို့ရတယ်နော်။နောက်တစ်ခုပညာဝါဘာနာဟောတိဝဇီရူပမအညာတော်ပညာဉာဏ်သိကြီးတယ်။ဘာဖြစ်လို့လဲ။အတိတ်ကကံကိုပြုတ်ဆုံးပြထောင်ခြင်းအချိန်ခါမှာသူကဉာဏ်ပညာတွေသိအားကောင်းခဲ့တယ်။ဒီနေရာမှာဆလိုတဲ့ဉာဏ်ပညာတွေကတော့အထွတ်ထိပ်တို့ရောက်တဲ့ဉာဏ်ပညာကတော့ယုတ်ဒိဏ္ဍီကိုဟိုတိုင်းမှန်စွာသိတဲ့ဉာဏ်ပညာတွေနဲ့ရှင်းပြီးတော့ကောင်းမှုကုသိုလ်တွေပြုခဲ့တယ်။ဘာကောင်းမှုကုသိုလ်လဲလို့မေးတော့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဘာဝနာဝိပဿနာကုသိုလ်ဝေယဝိဇ္ဇကုသိုလ်အစတဲ့ဒီကုသိုလ်အရရတည်းပဲ။ဘယ်ကုသိုလ်တရားကိုပဲအထောက်အထောက်မိမိကယုတ်ဒိဏ္ဍီကိုထွန်းဖောက်သိတဲ့ဉာဏ်ပညာတွေခြံရံပြီးတော့မှပြုထားတယ်။အကြောင်းတရားအကျိုးတရားတွေကိုထွန်းဖောက်သိတဲ့ဉာဏ်ပညာတွေခြံရံပြီးတော့ပြုစုပြုထောင်ထားတယ်။အကြောင်းတရားနည်းတဲ့ကွာတရားဥဏ္ဏရဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းအကိုထွန်းဖောက်သိနေတဲ့ဝိပဿနာဉာဏ်ပညာလေးနဲ့ခြံရံပြီးတော့မှဒီကံဒီကိုပြုစုပြုထောင်ထားတယ်။အဲဒီလိုပြုစုပြုထောင်လိုက်ခဲ့မယ်ဆိုရင်ဒီကံကအကျိုးပေးတဲ့အချိန်ခါမှာဘယ်ဘဝရောက်ရောက်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဘလောက်ထိဉာဏ်ပညာကြီးမားတယ်လို့မေးတော့ဝဇီရူပမဉာဏ်တော်ဝရဇိန်လက်နဲ့မိုးကျုံစက်ကဲ့သို့အလွန်ထက်မြက်တဲ့ဉာဏ်ပညာကြီးမားတဲ့သူတော်ကောင်းဖြစ်ရတယ်။ဒီလိုဆိုရင်ဉာဏ်ပညာကြီးမားတဲ့တရကောင်တူရောက်လျာဘောမှာဖြစ်ရတာနဲ့ငတုံးဖြစ်ရတာဘယ်ရင်ကောင်းလဲဉာဏ်ပညာကြီးတာကောင်းတယ်အဲ့ဒါဒီနေ့ငတုံးအကြောင်းနဲ့ပတ်သက်လို့ဇတ်တော်လေးတခုသွားဖတ်မိတယ်ရွာတရားမှာယဟန်နေအတွက်စေရန်ဆွမ်းတို့အဲဘက်ခိကဘက်ခေါ်တဲ့လာဇံဘက်ခလာဇုဘက်ခမှာကျွေးမွေးတဲ့ဆွမ်းတို့ဇတ်တိဖြစ်ရှိကြပါတယ်နော်အဲ့ဒီလိုဆွမ်းနေကျွေးနေတဲ့နေရာမှာအဲ့ဒီရွာကိုသွားကျင်တဲ့ယဟန်နေကိုင်းနေမရှိကြဘူး။ဘာဖြစ်လို့လဲ။အဲ့ဒီရွာမှာငတုံးတယောက်ရှိတယ်တဲ့သူစာမခေါ်ပြထားတယ်။အဲ့ဒီငတုံးကယဟန်နေရောက်လာတဲ့ယဟန်နေကိုရွာထက်ကနေစီးပြီးမိကွန်းနေဟိုမေးဒီမေးမဖြစ်နိုင်ဘူးဆိုလို့ရှိရင်ပြောကျင်တာတွေပြောထည့်ပြီးပြန်လှည့်လိုက်တယ်။အဲ့ဒီစိတ်ညစ်ထန်နေပဲအဲ့ဒီရွာကိုဘယ်သူမှမသွားကျင်ဘူး။ဒီနေ့တော့ကိုရော်တော်ဘာလည်းခက်ကြွကြွနေတူပါတယ်။
ကဲဒီလိုဆိုလို့ရှိရင်တော့တပည့်တော်သွားမယ်အဲ့ဒီရွာမဒီနေ့ဘယ်လိုအလှဲလဲတပည့်တော်အလှဲပဲတဲ့တပည့်တော်လည်းမသွားခြင်းမဟုတ်တဲ့ဒီရွာမှာဘာဖြစ်လို့လဲအာဒီငတုံးကြောင့်မယ်လားကဲဒီလိုဆိုရင်တပည့်တော်သွားမယ်တဲ့သွားမယ်ဆိုပြီးတော့သူကဘာလုပ်တယ်လဲငတုံးကလည်းကြွားထိတ်ကနေဆင်းကျိုးနေတယ်အရှင်ပြောက်ကတပည့်တော်ပြဿနာမေးခြင်းနဲ့တကားမေးခြင်းနဲ့ပြဿနာမေးလို့ရပါတယ်ခဏတော့ဆိုင်ပါဆွမ်းခံပြီးအောင်လို့ဆိုင်ပါရာဟုတော့ပြီးအောင်လို့ဆိုင်ပါစတဲ့ဖြစ်နေနေပါပါချော့ချော့ပြီးပြောလိုက်တော့နောက်ဆုံးဆွမ်းခံပြီးလို့ဆွမ်းခံရောကအထွက်အဲ့ဒီကြတော့မေးခြင်းနဲ့မေးတော့သဘောတူလိုက်တယ်နည်းနည်းချော့ပြောလိုက်တော့အဲ့ဒါနဲ့တပည့်ကလေးလွယ်ပြီးနောက်ကနေလိုက်လာတယ်ရွာထိတ်လိုက်ရောက်ကတပည့်လှမ်းပြီးတော့ယူလိုက်ယူပြီးတဲ့အချိန်ကကျတော့ကဲမေးခြင်းနဲ့ပြဿနာမေးတော့ဆိုပြီးတော့အဲ့ဒီငတုံးကိုဒီကိုရောကလည်းဝင်ဖက်ပြီးနှပန်းလုံးလိုက်တယ်နှပန်းလုံးပြီးတော့ဒီကရဲထိုးလိုက်ကြိတ်လိုက်ပြီးတော့ပါးစပ်ထဲချီးတုံးထဲပကဲနင်းနောက်ထပ်ဒီကိုရောတွေလာခဲ့ရင်နင်းဒီလိုလို့ရင်တော့နောက်ထပ်နင်းဒီလိုပဲချီးတုံးစားရလိမ့်မယ်ဆိုပြောပကဲကောင်းတော့မကောင်းပါဘူးဒါပေမဲ့အဲ့ဒီပုံစံမျိုးဖြစ်တတ်တဲ့အကြောင်းငတုံးဖြစ်ရတဲ့ဘဝဟာအဲ့ဒီပုံစံမျိုးကိုရောက်နိုင်တယ်ဒါကြောင့်သူကရောက်လျက်ဘဝမှာငတုံးဖြစ်ရတာတော့မကောင်းဘူးပေါ့နော်ကဲနောက်တစ်ခုယတ္တပါဏကမ္မယွနဲ့ခဏီလောဘဒေါသဗလဝန္တောဟွန်းဒီကံတစ်ခုပြည့်စုံပြည့်ထောင်စဉ်အချိန်ကမှာလောဘတွေကတိတ်ကားကောင်းတယ်ဒေါသတွေလည်းတိတ်ကားကောင်းတယ်ခုလိုပေါ့ကောင်းမှုကုသိုလ်တစ်ခုပြည့်တဲ့အချိန်ကမှာလူ့ဘဝအနတ်ဘဝစတဲ့ထိုးထိုးဘဝတွေကိုတွေ့တတ်တတ်တဲ့စိတ်ဓာတ်တွေနဲ့ပြည့်စုံပြည့်ထောင်တယ်ဒီဘုန်းကြီးတွေဒီနေရာတွေမှာလှလှမယ်ဆိုလို့ရှိရင်တို့ဇီဝရဲ့အစဉ်ပြေလျက်ဆိုတဲ့ရည်ရွယ်ချက်နဲ့လှလှအဲ့ဒါဘာခြံရံထားတယ်လောဘကြီးခြံရံနေပြီကံကံရဲ့အကျိုးကိုတတ်ဝင်ယုံကြည်ပြီးတော့ဒီကောင်းမှုကြောင့်နိဗ္ဗာန်ချမ်းသာခြင်းကိုသာရပါသည်ဆိုရင်တော့ဒါလောဘခြံရံတဲ့သဘောမဟုတ်ဘူးနော်လူစည်းစိမ်နဲ့စည်းစိမ်လူ့ဘဝနတ်ဘဝစတဲ့ထိုးထိုးဘဝတစ်ခုကိုတွေ့တတ်တတ်မဲ့တဲ့စိတ်ထားနဲ့ပြုစုပြုထောင်နေခုလင်းငင်းဘဝမှာလဲယာတုဌာနရတတို့တဲ့ရေးစည်းစိမ်ဥစ္စာဂုံသိင်းနဲ့ကြီးမားရေးအတွက်ရည်ရွယ်ပြီးတော့ဒီနေရာလာလှူရင်တော့ဒီလိုအကျိုးတွေတို့ချက်ချင်းရလိမ့်မယ်ဆိုတဲ့မျှော်လင့်ခြင်းနဲ့လာပြီးလှူခဲ့ရင်ဒါလောဘကိုရှိနေပြီနော်ဒီလင်ဒီသဒီမရနဲ့နောက်ထပ်လဲကြုံရစီဆုံးရစီဆိုတဲ့ဤဝင်ချက်နဲ့လှူရင်လဲဒါလောဘကိုရှိနေပြီအဲဒီလိုဒါနတကုပြတဲ့အချိန်ကမှဒေါသမကျင်တဲ့ချက်တွေကသိများနေတယ်ဟိုလူလဲပွားစီပွားစီဒီလူလဲပွားစီပွားစီကောင်းမှုကုသိုလ်တကုပြတဲ့အချိန်ကမှမကျင်တဲ့ချက်တွေခြံရံထားတယ်သိအားကောင်းနေတယ်အလောဘဒေါသမန္တာအလောဘတရားနဲ့အဒေါသမေတ္တာတရားတွေကသိအားနေနေမရှိဘူးတော့မဆိုလိုပါဘူးအပြော့တာပြောတာနော်ကောင်းမှုကုသိုလ်တစ်ခုပြုတဲ့ကဒီအလောဘအဒေါသအ ਨੇ ချင်းတော့ရှိတယ်ဒါဖြစ်နေသိအားပြော့တယ်အမောဟဖလဝမောဟမန္တောအမောဟကတော့ဒါဖြစ်နေဉာဏ်ပညာကတော့သိကြီးတယ်ဉာဏ်ပညာကကြီးမပြီးတော့မောဟတရားကအပြော့နေတယ်ဒီတော့နည်းနည်းလေးနမူနာဆိုရင်တော့ဒီပုံစံမျိုးတွေကဘုန်းကြီးတွေမှာနည်းနည်းလေးတော့ပိုဖြစ်တတ်ပါတယ်။ဘုန်းကြီးတွေဟာသီလရဲ့နဲ့ဒေါသကြီးတယ်ဘုန်းကြီးတွေရှိတတ်ပါတယ်နော်။အဲ့ဒီပုံစံပဲ။ပညာဉာဏ်သူ့မှာမရှိလို့တော့မဟုတ်ဘူးရှိတယ်။ဒါပေမဲ့သူ့ဒေါသကိုသူထိနေနေစွမ်းအားမရှိဘူး။သူ့လောဘကိုလည်းသူထိနေနေစွမ်းအားမရှိဘူး။ဘာဖြစ်လို့လဲ။ဘုန်းကြီးလောဘအနန္တမသိလိုက်ရင်လောဘပြောပြလို့မကုန်နိုင်ဘူးဟုတ်တယ်မလား။အဲ့ဒီပုံစံမျိုးပဲလောဘကတိတ်ကြီးနေတယ်။ဒေါသကလည်းတိတ်ကြီးတယ်ဒါပေမဲ့ပညာဉာဏ်သူ့မရှိတာတော့မဟုတ်ဘူးရှိနေတယ်နော်ဒီတော့ဒီပုဂ္ဂိုလ်ဒီဘာဖြစ်လဲတော့ပရိမာဏီနေဝလုံတော်စေဝဟောဒီဒုထောဇဒီကံကအကျိုးပေးပြီဆိုလို့ရှိရင်အဲ့ဒီဘဝမှာသူဘာဖြစ်လဲလုံတာလောဘတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်အပြန်နဲ့ဒုထဒေါသလည်းတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ဟောဒီတော့ဒီဘဝမှာလောဘကြီးခြင်းဒေါသကြီးခြင်းတွေအတိတ်ကကံကိုပြုစုပြုထောင်ခြင်းအချိန်ခါကလောဘတွေခြံရံပြီးတော့ပြုခဲ့တယ်ဒေါသတွေခြံရံပြီးတော့ပြုခဲ့တယ်ဒီကံကအကျိုးပေးရင်ဒီဘဝမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ကောင်းလားမကောင်းမကောင်းဘူးဆိုလို့ရှိရင်မိမိတို့ကနောက်ထပ်ဘဝတစ်ခုကိုမျှော်လင့်ချက်ရှိသေးတယ်တော့မမျှော်လင့်တော့လဲအကြောင်းအလျောဆိုလက်ခံရအောင်မယ်ဆိုရင်လောဘကြီးတဲ့ပုဂ္ဂိုလ်မဖြစ်ချင်ဘူးဆိုရင်ဘာဖြစ်လဲဒီလိုကံကိုပြုစုပြုထောင်ခြင်းအချိန်ခါမှာလောဘတက်တယ်ရော့အောင်ကြိုးစားဖို့လိုတယ်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်ချင်တယ်ဆိုရင်ဒီဘဝမှာမဖြစ်ရလဲဘယ်သူကမှသိမဆိုးရဘူးဘသူအပေါ်မှာမကျင်တဲ့ချက်တွေမထမ်းရအောင်မကျင်တဲ့ချက်ထမ်းနေသည်မမိမိမှာဒေါသဖြစ်နေပြီဒေါသတွေခြံရံပြီးတော့ဒီကံတစ်ခုကိုပြုစုပြုထောင်လိုက်ရင်ဒီကံကတစ်ချိန်အကျိုးပေးပြီဆိုရင်ဘာဖြစ်မလဲမကျင်တဲ့ချက်တွေအကောင်းတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်ကမိမိကဖြစ်နေရလိမ့်မယ်ဒါကကိုယ့်ကိုယ်ကိုယ်စိတ်တက်ကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်တယ်
အချောဆုံးအလှဆုံးပုဂ္ဂိုလ်တူဖြစ်ခြင်းနဲ့ဆိုရင်မိမိရဲ့စိတ်ကလေးကိုအချောဆုံးအလှဆုံးဖြစ်အောင်ပြုပြင်ပြောင်းလဲပေးရနော်နောက်တစ်ခုပညာဝါဘာနာဟောတိဝဇီရူပမညာနောဓာတဗယထေရဝိယခொနကဦးဇင်းပြောခဲ့တဲ့ဓာတဗယမထေဘုန်းကြီးတစ်ပါးကိုသူကပုံစံထုတ်ပြထားပါတယ်အဲ့ဒီဘုန်းကြီးရဲ့ဝဋ်ထုဇာကြောင့်တော့စာမကြီးရတာမတွေ့ဘူးနော်ဒီတော့ဉာဏ်ပညာတော့သိကြီးမှတယ်ဝရဇိန်လက်နဲ့မိုးကြိုးဆက်ခဲ့သူထက်မြက်တဲ့ဉာဏ်ပညာရှိတယ်ဒါပေမဲ့ဒီကံတစ်ခုကိုသူပြုစုပြုထောင်ခဲ့ခြင်းအချင်းကားကလောဘကိုထိမ့်သိမ့်နေတဲ့စွာအမရှိခဲ့ဘူးဒေါသကိုချုပ်တိနေတဲ့စွာလည်းမရှိခဲ့ဘူးမရှိခဲ့တဲ့အတွက်လောဘကြီးတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဒါပေမဲ့ဉာဏ်ပညာတွေကသိအကောင်းငယ်တဲ့အတွက်ကြောင့်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်တော့လက်ဖြစ်ရတယ်ဒါကပုဂ္ဂိုလ်ပုံစံတစ်မျိုးနော်နောက်ပုံစံတစ်မျိုးလေးကတော့ယတ္တပဏ္ဏကာမယုအနေခဏေလောဘဒေါသမောဟဗလဝန္တောလောဘအကောင်းတယ်အဒေါသမေတ္တာတအကောင်းတယ်မောဟအကောင်းတယ်သူကပုံစံတစ်မျိုးနော်လောဘသိကြည့်တဲ့ကံတစ်ခုပြုစုပြထောင်ခြင်းအချင်းကမှာအဒေါသဒါပေမဲ့မေတ္တာတတ်တော့သိအားကြည့်တယ်။လောဘလည်းအကြည့်တယ်အလူကံပုဂ္ဂိုလ်အဆက်ရှိတဲ့ပါဝန်ကျင်ပုဂ္ဂိုလ်အလုံးအပေါ်နဲ့မေတ္တာတတ်ကလည်းသိအားကောင်းတယ်။လောဘကလည်းသိအားကောင်းတယ်ဆိုတော့ကခုနကတွေ့တတ်မှတ်မှုလေးပေါ့။သက်ရှိတတ်မဲ့ကာမဝဋ်ထုအဆုစုအပေါ်မှာတွေ့တတ်မှတ်နေတဲ့လောဘလည်းသိအားကောင်းတယ်မေတ္တာတတ်တယ်လည်းသိအားကောင်းတယ်ဒါပေမဲ့မောဟအသိလိမ္မာဉာဏ်ပညာတော့မရှိဘူး။အသိလိမ္မာဉာဏ်ပညာမရှိဘူးဆိုတော့ခုနကယုတ်နံပရမတ်ကိုထွင်းဖောက်သိတဲ့ဉာဏ်ပညာမပါဘူး။အကြောင်းတရားအကျိုးတရားတွေကိုထွန်းပေါ်သိတဲ့ဉာဏ်ပညာမပါဘူးအကြောင်းတရားနေလည်းကွာဒီယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ကိုထွန်းပေါ်သိမြင်တဲ့ဉာဏ်ပညာကမပါပြန်ဘူးအဲ့ဒီလိုမပါဘဲနဲ့ဒီကံတစ်ခုပြည့်စုံပြည့်ထွန်းလိုက်တော့ဘာဖြစ်လဲသောပုရိမာနီနေဝလौတော်စေဝဟောတိတန်တော်စာဒုက္ခတိလကောပါဏဟောတိအကောတနောဒီကံကအကျိုးပေးပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီဘာဖြစ်လဲအတိတ်ကဒီကံကိုပြည့်စုံပြည့်ထွန်းခဲ့ခြင်းကလောဘအကောင်းငယ်တဲ့အတွက်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်အတိတ်ကဒီကံကိုပြုစုပြထောင်ခြင်းအချင်းခါတုန်းကမေတ္တာတအကောင်းခဲ့တဲ့အတွက်ဒီဘဝမှာသူစိတ်ချမ်းသာတဲ့ပုဂ္ဂိုလ်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်နေအတိတ်ကဒီကံကိုပြုစုပြထောင်ခြင်းအချင်းခါတုန်းကဉာဏ်ပညာနှုတ်ခဲ့တဲ့အတွက်ဒီဘဝမှာကြတော့ဘာဖြစ်လဲဒံတော့နော်ဉာဏ်ပညာနှုတ်နှေးတဲ့ပုဂ္ဂိုလ်ထိုင်းအားတဲ့ပုဂ္ဂိုလ်လက်ဖြစ်ရပြန်နေနော်ဒါကလည်းသူကကံတမျိုးပုဂ္ဂိုလ်တူပဲနောက်ပုဂ္ဂိုလ်တူနံပါတ်၄ပုဂ္ဂိုလ်ပေါ့နော်တထယတကမ္မယုအနေခဏိတယောပိလောဘဒေါသမောဟဗလဝန္တဟွန်ဒီအာလောဘဒေယောမန္တာနောက်တစ်ခုပုဂ္ဂိုလ်တူကကံတစ်ခုပြုစုပြထောင်နေပြုစုပြထောင်တဲ့အချိန်ကမှာတက်ရှိတတ်မဲ့ကာမဝဋ်ထုအဆုစုဥပမတွေ့တတ်မဲ့တဲ့လောဘဒီကလည်းသိအာကြီးတယ်ဒေါသတရားဒီကလည်းသိအာကြီးတယ်အသိလိမ္မာဉာဏ်ပညာကလည်းမရှိဘူးအာပြော့မောဟတရားကသိအာကောင်းနေသူကမကောင်းတာသုံးခုလုံးစုံနေတယ်ကံတခုပြုစုပြထောင်တဲ့အချိန်ခါမှာဘယ်လိုဟာလဲဒီကောင်တော်ဟိုမဒီလက်ရှိနေလာနေတာတော်ဆွမ်းလုံးလေးစားတော်မကြည်မနှက်ချစ်တဲ့ဒီဘုံကြီးနဲ့ကိုယ်ကရင်လည်းမလုံသူမျိုးကိုလောဘတကြီးဒေါသတကြီးနဲ့អော်ပြီးတော့အလောင်းခိုင်းလိုက်တယ်မနေ့ကပဲတကမကြီးတယောက်လာစမ်းပြီးတော့ရှောက်သေးတယ်သူအင်ရှင်ယောက်ျားရှိလို့ရှိရင်အင်ရှင်မကဘယ်တော့မှဒီလက်ရှိနေဆွမ်းမလုံးရဲဘူးတဲ့အင်ရှင်ယောက်ျားမရှိတဲ့အချိန်ခါကျမှသာဒီလက်ရှိနေခိုးခိုးပြီးဆန်လုံးရတယ်ဟောဒါကရှိနေခဲ့ရင်သူကမကြည်နိုင်ဘူးဒီလိုလောင်းလှူရတဲ့အတွက်အကျိုးရှိနိုင်မယ်ဆိုတဲ့အတိလိမ္မာဉာဏ်ပညာလည်းသူ့မရှိဘူးလောင်းလှူတဲ့ဆန်ဆိုတဲ့လှူဘဝတို့အဆုစုအပေါ်မှာလည်းသူကမပင်းကျင်ဘူးတွေ့တတ်မှတ်ဖို့အာကောင်းတယ်ဒီတော့လောဘလည်းအာကောင်းတယ်ဒေါသလည်းအာကောင်းတယ်မောဟလည်းအာကောင်းတယ်အဲ့ဒီလိုလောဘဒေါသမောဟတွေခြံရံပြီးတော့ကံတစ်ခုဆန်လုံးခြင်းဆိုတဲ့ကံတစ်ခုပြုစုပြုထောင်လိုက်ပြီးပြုထောင်လိုက်တော့ဒီကံကအကျိုးပေးပြီဆိုရင်ဘာဖြစ်တတ်တယ်နော်သောပုရိမာနီနေဝလौတော်စေဝဟောတိဒုတော်စဒံမူလောစာအဲ့ဒီပုဂ္ဂိုလ်ကကံကိုပြုစုပြထောင်စဉ်အချိန်ခါမှာအကောင်းအုပ်စုဖြစ်တဲ့အလောဘအဒေါသအမောဟတွေကအပြော့တယ်။လောဘဒေါသမောဟတွေကသိအကောင်းခဲ့တဲ့အတွက်ဒီကံကအကျိုးပေးပြီဆိုရင်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။ဒီတော့ကံကြီးကိုယမ်းပြီးထူထောင်တဲ့လားမထူထောင်သင့်ဘူးတော့ကံတစ်ခုဒီကံအရာတည်သွားပြီဆိုရင်ပြန်ပြီးနှုတ်လို့မလွယ်ဘူးတစ်ချိန်တော့သူအကျိုးပေးမှာပဲဒီတော့ဒီအကျိုးတရားတွေကိုမိမိတို့ကအလိုမရှိပါဘူးဆိုလို့ရှိရင်တော့ဒီကံကိုထူထောင်စဉ်အခါမှာမိမိတို့ရဲ့စိတ်ဓာတ်ကိုပြည့်ပြည့်ပြောင်းလဲဖို့လိုတယ်ဒါကတစ်ချက်နောက်တစ်ခုကတော့ဒီကံนี่ကုန်စည်တတ်တဲ့ကာမခေယကံလို့ခေါ်ဆိုအပ်တဲ့ဝိပဿနာဉာဏ်ဉာဏ်ရင့်ကျက်လောက်အောင်ကြိုးစားဖို့လိုအပ်ပါတယ်နော်ကဲနောက်နံပါတ်5ပုဂ္ဂိုလ်တူယတ္တပဏ္ဏကမ္မယုအနေခဏိအာလောဘဒေါသမောဟဗလဝန္တောကံတခုအထုတ်စဉ်အချိန်ခါမှာပုဂ္ဂိုလ်တဦးကအလောဘဘာမှမျှော်လင့်ချက်မရှိဘူးတွေ့တတ်မှတ်မှုမရှိဘူး
သက်ရှိတဲ့မဲ့ကာမဝိတ္တအစုစုပုံမှာတွေ့တဲ့တက်မဲ့တဲ့စိတ်ထားမရှိဘူးဒါပြည့်နဲ့ဒေါသမောဟဒေါသနဲ့မောဟတရားတွေကတော့တိတ်အားကောင်းနေဒီချင်းနဲ့ပတ်သက်ပြီးတော့ဒကာကြီးတို့ဘုန်းကြီးအစဉ်တော်တဲ့နေစဉ်ခါတုန်းကဆွမ်းလာလှုပ်ဘူးပါလေတပည့်တော်ကဘာမှမျှော်လင့်ချက်မထားဘူးတဲ့ဒီလိုကောင်းတဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုတို့လှူဒန်းသင့်တယ်ဆိုတဲ့ရည်ရွယ်ချက်ကလေးတစ်ခုပဲရှိတယ်ဘာမှစိတ်ချမထားဘူးတို့ကဘုန်းကြီးတိုင်းလည်းရှိမခိုးဘူးဒီလိုဆိုတော့သူ့မှာဒေါသတက်တယ်များမနေဘူးလားများဘာမှလည်းအကျိုးပေးလိမ့်မယ်လို့သူကယုံကြည်ချက်မရှိဘူးမောဟတက်လည်းမများဘူးလားများဒါပေမဲ့လူပဲဟုတ်သူပစ္စည်းစုအပေါ်မှာတွေ့တက်တက်မဲ့တဲ့စိတ်ထားကရှိလားမရှိဘူးဘာဖြစ်လို့မရှိလဲလို့မေးတော့သူကနောက်ထပ်ဘောတက်ကိုရှိတယ်ဆိုတော့သူကသိလက်မခံဘူးလက်မခံတဲ့အတွက်နောက်ထပ်ကိုဒီသက်ရှိတဲ့မဲ့ကာမဝိတ္တအစုစုတွေကိုရလို့ဘာကြောင့်ဆိုတဲ့တွေ့တက်တက်မဲ့မှုလောဘလည်းသူ့မှာမရှိဘူးဒါကြောင့်အလောဘကအကောင်းတယ်ဒေါသကလည်းအကောင်နဲ့မောဟကလည်းအကောင်နေတယ်။အဲ့ဒီလိုအကောင်နေတဲ့အတွက်ကြံနေတဲ့ဓာတ်သုံးမျိုးကအာပြော့တယ်။အာပြော့တော့ဘာဖြစ်လဲ။သောပရိမာဏီနေဝအပ္ပကိလေသောဟောတိ။ဒိဗ္ဗရမဏမိဒိဋ္ဌဝနေသလောဒုဒ္ဓောဘာနာဟောတိဒန္တပညောစ။သောထောပုဂ္ဂိုလ်ဒီပရိမာဏီနေဝရှင်း၌ဖွင့်ဆိုအခင်ပြီးတဲ့ဤအတိုင်းပင်လျင်အပ္ပကိလေသောနေပါတဲ့ရာဂကိလေသာရှိသည်ဟောတိဖြစ်၏။သူကသက်ရှိတဲ့မဲ့ကာမဝိတ္တအဆုစုအပေါ်မှာတွေ့တက်တက်မဲ့တဲ့စိတ်ထားလုံးလုံးမရှိဘဲနဲ့ဒါနကောင်းမှုကုသိုလ်တစ်ခုဒါနတစ်ခုသို့မဟုတ်ကောင်းမှုကုသိုလ်တစ်ခုပြုခဲ့တယ်ပြုခဲ့လိုက်တဲ့အတွက်ဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဘိဗ္ဗာရမဏံပိဏ္ဍနဲ့ဖြစ်တဲ့အာယုံကုသိုလ်လည်းပဲဒိဋ္ဌဝတ္တမြင်ရသည်ရှိသောနေစလောတုံလုံးမှုမရှိသည်ဟောတိဖြစ်၏ဘလောက်ပဲအစဉ်တန်းမြင့်နေတဲ့အာယုံတွေပဲဖြစ်ပလိမ့်စေနတ်မှာဖြစ်နေတဲ့နတ်အာယုံကာမဂုံပဲဖြစ်ခြင်းလည်းဖြစ်ပါစေအဲ့ဒီလိုအာယုံနေနဲ့တွေ့တော့လေစိတ်ထဲမှာနည်းနည်းမှတုံ့လုံးမှုမရှိဘူးဘာဖြစ်လို့လဲအတိတ်ကကံကိုပြုစုပြထောင်ခြင်းအချင်းခါတုန်းကသူကအာလောဘတွေ့တက်တက်မဲ့တဲ့စိတ်ထားတွေလုံးလုံးမရှိခဲ့ဘူးဒါကြောင့်တွေ့တာစရာအာယုံအမျိုးမျိုးနဲ့တွေ့တဲ့တွေ့ဆုံရရင်လည်းတွေ့တာမှုသူ့မှာမရှိဘူးဒီတော့ကွက်လက်ထဲပြင်းမဝင်ခြင်းမှုဆိုရင်တော့ဘာလို့ရမလဲဟင်ခုလိုကံတွေကိုထူထောင်ခြင်းအချင်းခါမှာတွေ့တာတက်မဲ့တဲ့အာလောဘတွေ့တာတက်မဲ့တဲ့လောဘတရားမရှိပဲမတွေ့တာမတက်မဲ့တဲ့အလောဘတရားတွေပြန်ထမ်းပြီးတော့ကံတစ်ခုပြည့်စုံပြည့်ထောင်ဖို့မလိုဘူးလားလိုအပ်နေတယ်တွေ့တာတက်မဲ့ထမ်းနဲ့မတွေ့တာမတက်မဲ့ထမ်းဘယ်တင်းကောင်းလဲမတွေ့တာမတက်မဲ့ထမ်းကောင်းတယ်လို့တော့ပြောကြတာပဲဒါပြင်းနဲ့ကောင်းတော့ကောင်းတယ်မလိုက်နာတယ်ဟုတ်ပလားဘာဖြစ်လို့လဲအဲ့ဒါပဲအတချိန်ကကံကိုထူထောင်စေအချိန်ခါတော့ကမိမိကအလောဘမချမ်းရံပဲနဲ့လောဘတွေချမ်းရံပြီးတော့ဒီကံကိုပြည့်စုံပြည့်ထောင်ခဲ့လို့ဒီအမေကိုတွေ့တာရဲဒီအဖေကိုတွေ့တာရဲဒီသားကိုတွေ့တာရဲဒီသမီးကိုတွေ့တာရဲစသည်ဖြင့်သက်ရှိတဲ့မဲ့ကာမဝတ္ထုအဆုစုတွေကိုတွေ့တဲ့တက်မဲ့တဲ့စိတ်နဲ့ဒီကံတွေကိုပြည့်စုံပြည့်ထောင်ခဲ့တဲ့အတွက်ဒီကွက်လက်ထက်ကယုံထွက်လို့မရတာဖြစ်တယ်နော်ဒါကြောင့်ဒါပေမဲ့လို့သူကအလောဘအကောင်းမိမဲ့လို့တစ်ဖက်ကကံကိုထူထောင်စဉ်အချိန်ခါမှာဒေါသတွေမောဟတွေကအကောင်းပြန်တဲ့အတွက်ဘာဖြစ်လဲဒုထောပါဏဟောတိတဏ္ဍပညောသဒေါသကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ဉာဏ်ပညာထုံအိုင်းတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ထုံအတဲ့ပုဂ္ဂိုလ်နော်ဘာဖြစ်လို့လဲသူ့ကိုတချို့ပုဂ္ဂိုလ်တွေတွားကြည့်ဘာပဲပြောပြောဘယ်လိုပဲဆုံဆုံးမဆုံဆုံးမနားလဲတဲ့စိတ်ဓာတ်ရှိလားမရှိဘူးဘာဖြစ်လို့လဲကံကိုထူထောင်ခဲ့ခြင်းအခါကဉာဏ်ပညာမပါခဲ့ဘူးနော်ဒါကြောင့်ဒီကြောက်ဖို့မကောင်းဘူးလားကောင်းတယ်နော်ကဲနောက်နံပါတ်ဘယ်လောက်လဲရောက်တော့လဲနံပါတ်9ချင်းနံပါတ်6လားယတ္တပဏ္ဏကမ္မယုဟနဲ့ခဏနေအလောဘဒေါသမောဟဖလဝန္တောဟွန်တိကံကိုတခုပြုစုပြုထောင်မိအလောဘတွင်တတ်မဲ့မှုလည်းမရှိဘူးအဒေါသမေတ္တာတက်တယ်လည်းအကောင်းတယ်အလောဘလည်းအကောင်းတယ်အဒေါသလည်းအကောင်းတယ်ဒါပြင်းနဲ့မောဟအသိလိမ္မာဉာဏ်ပညာတော့ဘာမှမရှိဘူးတချို့ပုဂ္ဂိုလ်တွေသိယူသားကြတယ်ဘသူကိုပဲဖြစ်ဖြစ်ကြွေးကျင်တယ်မွေးကျင်တယ်ကြွေးတယ်မွေးတယ်ဒါပြင်းနဲ့သူ့မှာအသိလိမ္မာဉာဏ်ပညာတော့ရှိသလားမရှိဘူးအဲ့ဒီလိုပုဂ္ဂိုလ်တွေလည်းလောကရှိကြတယ်နော်အဲ့ဒီပုံစံနဲ့အတိလိမ္မာဉာဏ်ပညာမရှိဘူးဆိုတာကယုတ်တိနန္ဒီထွန်းပေါ်သေးတဲ့ညာအကြောင်းတရားအကျိုးတရားထွန်းပေါ်သေးတဲ့ညာအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီရဲ့အနိစ္စဒုက္ခအနတ္တချက်ကိုထွန်းပေါ်သေးတဲ့ညာဒီလိုအဆင့်မြင့်တဲ့ညာလည်းမရှိဘူးအ ਨੇ ဆုံးအဖြစ်တော့ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့ကာမတက္ကရာတမာဒိဋ္ဌိဆိုတာလည်းမရှိဘူးတနည်းအားဖြင့်တော့ဒါတည်းရဲ့ကလေးတွေမှာတော်တော်အဖြစ်များပါတယ်နော်ကလေးတွေဆိုရင်ကို့မိတ်ဆွေအချင်းချင်းပေးရကမ်းမှာတချို့မနှမျောတဲ့ကလေးရှိတယ်ကို့မိတ်ဆွေအပေါင်းအသင်းချင်းပေါ်မှာအမတ္တမေတ္တာတက်ကြီးမတဲ့ကလေးတွေဒါပြင်းနဲ့ဒီကလေးဟာဒီလိုပေးတာကန်းတာဒီလိုလှူတာတန်းတာသူ့မှာကံကံအကျိုးကိုယုံကြည်မှုဘာမှမရှိဘူးနော်အဲ့ဒီပုံစံပဲဒီလိုပုံစံနဲ့ကံတစ်ခုကိုပြုစုပြုထောင်တော့ကျန်တဲ့လောဘရဲ့ဒေါသရဲ့
အမောဟရဲ့ဒီသုံးခုကအပြော့နေတယ်အပြော့တော့ဘာဖြစ်လဲတော့ပုရိမာနိယေနဝအလုတော်စေဝဟောတိဒုက္ခတိလကောသတန်တော်ဘာနာဟောတိဒီကံကအကျိုးပေးပြီဆိုလို့ရှိရင်လောဘမကြီးခဲ့တဲ့အတွက်အလောဘတက်တဲ့တွေ့တာမှုတွေမရှိတဲ့အတွက်ကံကိုထူထောင်ခဲ့ခြင်းကနော်အလောဘတွေဓာတ်တွေမရှိခဲ့တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဒီကံကအကျိုးပေးရင်လောဘဘယ်တော့မှမကြီးဘူးဘာပစ္စည်းဝတ္ထုတက်ရှိတဲ့မဲ့ကာမဝတ္ထုအဆုစုအပေါ်၌တွေ့တဲ့တက်မဲ့တဲ့စိတ်ထားတွေမရှိဘူးဒုက္ခတိရကစိတ်ချမ်းချမ်းသာသာနေရတယ်ဘာဖြစ်လို့လဲကံကိုထူထောင်ဆက်ခဲ့ခြင်းအခါကမေတ္တာဓာတ်တွေသိအားကောင်းခဲ့နောက်တစ်ခုကံထူထောင်ခြင်းအချင်းကံတို့ကမောဟတက်တည်းအကောင်းနဲ့ဉာဏ်ပညာမပါခဲ့ဘူးမပါခဲ့တဲ့အတွက်ကြောင့်ဒီကံကအကျိုးပေးတော့ဘာဖြစ်လဲဂန္ဓောပဏဟောတိဉာဏ်ပညာထုံအိုင်းတဲ့ပုဂ္ဂိုလ်ထူထဲတဲ့ပုဂ္ဂိုလ်ဖြစ်ရဉာဏ်နဲ့နော်ပညာမရှိနောက်နံပါတ်9ပုဂ္ဂိုလ်တထယတကမ္မယုဟနခေနိအာလောဘဒေါသမောဟဗလဝန္တောနောက်ပုဂ္ဂိုလ်2မျိုးကကံကိုထူထောင်ခြင်းအချင်းကံတို့ကအလောဘတွေ့တတ်တဲ့လောဘလည်းမရှိခဲ့ဘူးဒါပေမဲ့ဒေါသကတော့တိတ်ကြီးတယ်အမောဟပညာတတ်တွေကတော့တိတ်ကောင်းအကောင်းပါလေနော်ယုတ်တိနိုင်နေထွန်းဖောက်သိတဲ့ဉာဏ်ပညာရင်းရှိတယ်အကြောင်းတရားအကျိုးကြရင်းထွန်းဖောက်သိတဲ့ဉာဏ်ပညာရင်းရှိတယ်အကြောင်းတရားအနေနဲ့ကဒီယုတ်နန္ဒီရဲ့အနိစ္စဒုက္ခအနတ္တအခြေကိုထွန်းဖောက်သိတဲ့ဉာဏ်ပညာရင်းရှိတယ်ပစ္စည်းဥစ္စာအပေါ်မှာလည်းတွေ့တတ်မှုမရှိဘူးဒါပေမဲ့ဒေါသကတိတ်ကြီးတယ်ဟိုလူလည်းမကျင်းနဲ့ဒီလူလည်းမကျင်းနဲ့အဲ့ဒီမကျင်းတဲ့ချက်တွေတပုံကြီးဖြစ်ဒီကံတွေကိုသူကပြည့်စုံပြုထုံလိုက်တယ်ပြုစုပြုထောင်လိုက်တော့ဘာဖြစ်လဲတောပုရိမာနိနေဝအာလုတောစေဝဟောတိပညာဝါစာဒီကံကအကျိုးပေးပြီဆိုရင်ကံကိုထူထောင်ခဲ့ခြင်းအချင်းကကလောဘမကြီးခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရခြင်းနဲ့ကံကိုထူထောင်ခဲ့ခြင်းအချင်းကတော့ဉာဏ်ပညာကြီးမားခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဒီကံကအကျိုးပေးတဲ့အခါမှာပညာဉာဏ်ကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရခြင်းနဲ့ဒါပေမဲ့လို့ကံကိုပြုစုပြုထောင်ခဲ့ခြင်းအချင်းကားကမကျေနပ်ချက်တည်းဒီဘုံကြီးနဲ့ဒေါသတည်းဒီဘုံကြီးနဲ့ဒီကံကိုပြုစုပြုထောင်ခဲ့တဲ့အတွက်ဘာဖြစ်လဲဒုဒ္ဒောဇာပနာဟောတိကောရဏောတစ်ဖက်သားကိုကြိတ်ချေပြစ်ချင်တဲ့စိတ်ထားပိတ်အားကောင်းနေထားကြောင့်တစ်ဖက်သားအပေါ်မှာရှင်မုန်းညင်နေဆိုတဲ့ဒီစိတ်ထားကောင်းလားမကောင်းဒေါသဖြစ်ပြီဆိုရင်ဒီဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ဒီစိတ်ချမ်းသာတာရှင်းရှင်းရမလားရှင်းရှင်းကောင်းသလားမကောင်းမကောင်းခြင်းမိမိတို့ကဒီလိုကံဒီကိုပြုစုပြုထောင်ခြင်းအချင်းခံမှာမေတ္တာတက်တဲ့ခြံရံပြီးပြုစုပြုထောင်တတ်ဖို့မလိုဘူးလားလိုအပ်တယ်။နံပါတ်၈ပုဂ္ဂိုလ်နောက်တစ်ခုသူကတော့အကောင်းဆုံးပဲနော်။ယတ္တပါဏကမ္မယုဟနခဏိတယောပိအာလောဘတယောပလဝန္တောဟွန်တိလောဘတယောမန္တာကံကိုထူထောင်ခြင်းအချင်းခံတော့ကပုဂ္ဂိုလ်တို့ကအာလောဘတွေ့တတ်တတ်မဲ့တဲ့စိတ်ဓာတ်တွေလည်းမရှိဘူးနိဗ္ဗာန်ပဲလိုချင်တယ်ပေါ့ဒါပုံမှန်လေးလေးပြောရင်နော်လူပြီးလူဘနဘလူချမ်းသာနတ်ချမ်းသာမြမချမ်းသာစတဲ့ဒီချမ်းသာတွေကိုတွေ့တတ်တတ်မဲ့တဲ့စိတ်လေးလုံးလုံးမရှိပါဘူးအာဒောတမေတ္တာဓာတ်တွေကလည်းသိပြီးတော့အကောင်းတယ်အမောဟဉာဏ်ပညာတွေကလည်းသိကြည့်တယ်ယုတ်ဒိဏ္ဏိထွန်းဖို့သိတဲ့ဉာဏ်ပညာအကြောင်းတရားအကျိုးတရားတွေထွန်းဖို့သိတဲ့ဉာဏ်ပညာအကြောင်းတရားတွေကဒီယုတ်နန္ဒောရဲ့အနိစ္စဒုက္ခအနတ္တအခြင်းအကိုထွန်းဖို့သိတဲ့ဉာဏ်ပညာအဲ့ဒီဉာဏ်ပညာတွေကလည်းသိအကောင်းတယ်အကောင်းကြီးပဲအကောင်းနေကြီးပဲခြံရံထားတော့မကောင်းတဲ့ဘက်ကလောဘဒေါသမောဟအလုံးလုံးမရှိဘူးတော့ဘုကိုသိအားပြောတယ်နော်အဲ့ဒီလိုကံတစ်ခုကိုပြုစုပြုထောင်လိုက်တော့ဘာဖြစ်လဲသောမဟာသံဃာရခိတာထေရဝိယအလုတော်အထုထောပညာဝါစဟောတိအဲ့ဒီကံကအကျိုးပေးပြီဆိုရင်ဒီပုဂ္ဂိုလ်ဒီဘာဖြစ်လဲမဟာသံဃာရခိတာမထေကြီးတို့ကဲ့သို့အလုတော်လောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အထုထဒေါသမကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်ပညာဝဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်ဒီနံပါတ်၈ပုဂ္ဂိုလ်ကတော့အကောင်းဆုံးမဖြစ်ဘူးလားဖြစ်နေတယ်ဒါကြောင့်ဖြစ်လျာဘဝမှာလောဘကြီးတာမကောင်းဒေါသကြီးတာလည်းမကောင်းမောဟကြီးတာလည်းမကောင်းဖြစ်လျာဘဝမှာဘဝဆိုတဲ့လက်ခံဘွယ်ရာရှိလို့ရှိခဲ့မယ်ဆိုရင်ပေါ့နော်အလောဘလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်တာသိကောင်းတယ်ဘယ်သူမှမတွေ့တာဘူးဆိုရင်ဘယ်တ attva ကိုအကြောင်းပြုပြီးမိမိမှာစင်စင်းမှုဖြစ်အောင်မလဲမဖြစ်တော့အဒောတဘယ်ပုဂ္ဂိုလ်အပေါ်မှာဆိုမိမိကမေတ္တာထားနိုင်တဲ့အတွက်မကျေနပ်ချက်တွေမိမိတဏ္ဍာမှာဖြစ်အောင်မလားမဖြစ်တော့မိမိကအတိလိမ္မာဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဉာဏ်စခန်းနဲ့ပတ်တဲ့ရင်မိမိအတွက်လမ်းလေကအမြဲတမ်းပွင့်မနေဘူးလားပွင့်နေပြီသိကောင်းနော်ဒါကြောင့်ဒီနံပါတ်၈ပုဂ္ဂိုလ်မျိုးကတော့အကောင်းဆုံးပုဂ္ဂိုလ်ဖြစ်ပါလေဒါဟာမိမိတို့ရဲ့စိတ်ဓာတ်ကိုမိမိတို့ကပြုပြင်ပြောင်းလဲဖို့အတွက်အခြေခံအကြောင်းရင်းတရားဟာဒီတရားတွေကမိမိတို့ရဲ့ဘဝတစ်ခုကိုတတ်မှတ်ပေးတယ်ဆိုတာကိုသဘောပေါက်အောင်ပြောတာပါနော်အဲဒီတော့ဒီလောက်နဲ့သဘောပေါက်တဲ့ပုဂ္ဂိုလ်လည်းရှိရင်ရှိမယ်သဘောမပေါက်တဲ့ပုဂ္ဂိုလ်တွေအတွက်ဥစဉ်နည်းနည်းလေးထောက်ပြမယ်နော်
နာမည်ကျော်ဖြစ်တဲ့ဥမ္မာဒန္တိကြည့်ကြပေါ့နော်ဥမ္မာဒန္တိရဲ့အမျိုးသမီးအလောင်းလေးကြည့်လိုက်ရင်သူကဘဝတစ်ခုမှာဆင်းရဲတဲ့ပုံကိုယ်လေးတူလာဖြစ်ရပါလေနော်ဆင်းရဲတဲ့ပုံကိုယ်တူဖြစ်တော့အခုလိုယောဂပွဲလိုပုံစံမျိုးဖြစ်ခြင်းလည်းဖြစ်မလာတော့မပြောတတ်ဘူးနော်သူတို့မှတောင်ထိပ်ပွဲဆိုတဲ့ပွဲတစ်ခုကျင်းပကြတယ်အဲ့ဒီတောင်ထိပ်ပွဲမှာသူတို့ကဟိုတစ်တာအောက်ဆုံးတက်မှရှိနေတယ်ဟိုစားတွေကအကုန်လုံးထုတ်ဝင်တဲ့ပွဲနဲ့တူတယ်သူများတွေကနေပြီးတော့အဲ့ဒီဝပန်းပစိုးလို့ခေါ်ဆိုအပ်တဲ့ခမ်းမကြီးရတာတော့ပန်းရောင်လေးနဲ့တူပါတယ်နော်ဒီပန်းရောင်လိုလုံကြီးမျိုးတွေကိုအင်းကြီးမျိုးတွေကိုဝတ်ဆင်ကြတော့ဒီကလေးမလေးကလည်းဝတ်ဆင်ခြင်းနဲ့အဲ့အတွက်သူမိဘတွေထံပူဇော်တယ်မိဘတွေကလည်းအမတန်ဆင်းရဲနွမ်းပါတဲ့မိဘတွေဖြစ်ချင်းကြောင့်သူလိုချင်တဲ့ဝပန်းပစိုးကိုရှာမပေးနိုင်ရှင်သမီးတို့ဟာအမတန်ဆင်းရဲတယ်သမီးလိုချင်နေတဲ့ဒီဝပန်းပစိုးကိုဝတ်ပေးနိုင်တဲ့စွမ်းအားမရှိကြဘူးဆိုပြီးပြောပြကြတယ်ဒါနဲ့ဒီဝပမစုတ်ဝချင်းလွန်းတာအင်းတင်တထေတဦးထံမှာတော့ပြီးကျွန်ခံရတယ်။တထေကလည်းဘလို့ညစ်ပါတယ်လဲဆိုရင်တော့သုံးနှစ်ကျွန်ခံမှဒီအိုးပေးမယ်တဲ့ခက်ပုံကနော်။သုံးနှစ်သူကဒီအိုးကိုလိုချင်တဲ့အတွက်ကျွန်ခံလိုက်ပါတယ်။ဒါပြင်းနဲ့သူ့ရဲ့လှုပ်ဆောင်ချက်တွေကိုအာရကျင့်တတ်တဲ့အတွက်သုံးနှစ်မပြည့်ခင်မှာပဲတထေကလည်းဒီဝပမစုတ်ကိုရှင်းပြပေးလိုက်ပါတယ်။ဒီဝပမစုတ်လေးကိုဝတ်မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်ရေစိတ်ကိုယူသွားပြီးတော့ရေစိတ်မှာရေချိုးပြန်ပြီးတက်မယ်အလို့ကတ္တဗဗျာရှင်ရဲ့တပိသသာဝကတဦးပေါ့နော်တော်ထဲမှာနေရင်နဲ့တခိုးဓမြတွေကတန်ငန်းကိုလူရဲ့ယူလိုက်တဲ့အဲ့အတွက်တန်ငန်းလူရဲ့ခံရတော့တန်ငန်းမရှိဘူးနိစ္စရတက်ခက်တိရခလေးတွေချိုးပြီးတော့အဲ့ဒီမှာပတ်ပြီးတော့ဒီရင်ချိုးနေတဲ့စိတ်ကန္နံကိုကြွလာတာမြင်တော့စိတ်ထဲမှာသရတရားဖြစ်သွားတယ်ဒီမျိုးသမီးလေးကသရတရားဖြစ်တဲ့နဲ့သူ့ရဲ့ဝဘမဆိုးလေးကိုထပိုင်ပိုင်ပြီးတော့တပိုင်းကိုဒီယဟန်ကိုထူလိုက်ယူလိုက်တဲ့အချိန်ကမှဒီရန်တော်ကတင့်တယ်လျှောက်ပတ်တဲ့တဏှာမှာဒီဥပမစုံလေးကိုတွားပြီးတော့ဝတ်လိုက်တယ်။တစက်ကိုဝတ်ပြီးတော့တစက်ကိုအပေါ်ကနေယုံလိုက်တော့သူမြင်ရတာစိတ်ထဲမှာအမတန်ကြည်လို့သွားတယ်။နေလွတ်လင်ခဲ့တော့အမတန်အယောင်ဝါတွေထွန်းလင်းတောက်ပနေတာကိုမြင်ရတော့စိတ်ထဲသိကျဉ်းတတ်တော့ကြံနေတဲ့တပိုင်းမှာဆက်ပြီးတော့လှူလိုက်တယ်။လှူပြီးတော့သူကဘာလုပ်တယ်လဲ။သူရေးဆွဲလိုက်တဲ့ပကြီးကားကြံလေးတစ်ခုပဲနော်။ဘယ်လိုလဲ။ဟန်ဒီအဟံဘဝေဘဝေဝိစရံတိဥဒ္ဓမာရူပဒရဘဝေယံဗန္ဒီအရှင်ဖျားအဟံဖျားတပိတော်မအတိဘဝေဘဝေဘွားကြီးနဲ့အသွဲသွဲနဲ့ဝိစရံတိကျင်းလေးကျဆလှဲ့လဲသွာလာခဲ့ရသည်ရှိသောဥဒ္ဓမာရူပဒရအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစင်းကိုဆောင်းနှိုင်းတဲ့အမျိုးကောင်းသမီးဒီဘဝေယံဖြစ်ရပါလို့ဤအတ္တဆုံးအမြတ်ဆုံးရုပ်အလှဆုံးအမျိုးသမီးဖြစ်ပြစေသန္ဒရာခီးကျင်းလေးစဉ်အခါမှာဘာရင်ချမ်းရနေလဲလောဘလောဘနော်အမတန်ရုပ်ရည်ချုံမလှပ်ပါတဲ့အမျိုးသမီးဘဝကိုတွေ့တတ်တတ်မဲ့တဲ့လောဘမချမ်းရထားဘူးလားချမ်းရနေဗရမတ္တသစ္စာနဲ့ကပြောတော့အဲ့ဒီလိုအလွန်ချုံမလှပ်ပါတဲ့အမျိုးသမီးဆိုတာရှိသလားမရှိဘူးအလွန်ချုံမလှပ်ပါတဲ့အမျိုးသမီးလို့အတိမှားနေတဲ့သဘောလေးကအဝိဇ္ဇာချမ်းရထားတယ်အဲ့ဒီအမျိုးသမီးဘဝကိုလှမ်းပြီးတွေ့တတ်တတ်မဲ့တဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒါဒီအဝိဇ္ဇာတဏဥပါဒံ၃ခုခြံရံပြီးတော့ယဟန်တော်တပတ်အဝပန်းပစုတ်လှူဒန်းခြင်းဆိုတဲ့ကုသိုလ်စေရနာသင်္ခါရတရားကိုပြုစုပြောထောင်လိုက်တယ်နော်ဒီလောက်နဲ့ယက်သွားရင်တော့လည်းအတော်သားပဲသူကမယက်သေးဘူးကျင့်တ်ပုံမရဘူးဘယ်လိုနေရာမြတ်သူကစိတ်ကတော်တော်လေးနာတိထားတယ်မပြောတတ်ဘူးနော်မန္တိတဝါကောစီပုရိသောတကဘာဝိနတန္တာရေတုံမအတ္တခိမန်ဖျားတိပြီတော်မှာကိုဒိဋ္ဌဝါမြင်တွေ့ခဲ့ရသည်ရှိသောကောစီပုရိသောတဆုံးတယောက်တော့ရောက်ကြသည်တကဘာဝေနမိမိရဲ့စေတဘောအလိုဆန္ဒအဖြင့်တန္တာရီတုံယက်တိနှင်အံသောငါမအတ္တခိမစွမ်းနိုင်ပါစေတည်းဟောတပိတော်မကိုမြင်တဲ့ယောက်ျားတိုင်းယောက်ျားတိုင်းဘယောက်ျားမှမဆိုမိမိရဲ့စေတဘောအလိုအတိုင်းယက်တိနေခြင်းကမစွမ်းနိုင်တဲ့အမျိုးသမီးဖြစ်ပြစေ။ဘာပြောလို့ရလဲလို့မေးတော့သူ့ကိုမြင်လို့ရှိရင်မြင်တဲ့ယောက်ျားတိုင်းအကုန်လုံးယူပါစေတဲ့ဟောယောက်ျားတွေကို तू ဘလို့စိတ်နှံထားတယ်တော့မပြောတတ်ဘူးနောက်တစ်ခုမယအဘိရူပတရနာမအညာမဟောတုဟောမယဖျားတပြီတော်မတဲ့အဘိရူပတရနာမအလွန်သားလွန်၍ရုပ်အစင်းလှပတဲ့အမျိုးသမီးမြည်သည်မဟောအညာအခြားတစ်ပါးသောမယဖျားတပြီတော်မတဲ့အဘိရူပတရနာမအလွန်အစင်းလှပတဲ့အမျိုးသမီးမြည်သည်မဟောတုမဖြစ်ပါစေတည်းလောကမှာတပြီတော်မတဲ့ပိုပြီးလှပတဲ့အမျိုးသမီးတယောက်မှမရှိပါစေနဲ့ဟောခက်ပုံကဆူတောင်းပုံကြည့်နော်ဒီတော့သူရဲ့စွတ်တောင်းကန်းလေးကိုကြည့်လိုက်လို့ရှိရင်လောဘတွေကတိတ်အကောင်းတယ်။ဘုရားဘာတွေအပေါ်၌အတန်ယူလို့တဲ့မာနတရားတွေကလည်းအမကောင်းဘူးလား။အကောင်းတယ်။ယောက်ျားတွေအပေါ်၌မေတ္တာတတ်ကောရှိသလား။မ
ရှိနေတယ်เนาะဒီတော့အဲ့ဒီလိုလောဘဒေါသမောဟတွေခြံရံပြီးတော့ဒီကံတစ်ခုကိုပြည့်စုံပြုထုံလိုက်တဲ့အချိန်အခါမှာဘာဖြစ်လာလဲဘဝတစ်ခုမှာသူဥမ္မာတန်ဒီလာပြီးဖြစ်ရပြီဥမ္မာတန်ဒီဖြစ်ရတဲ့အခါကျတော့ဦးဇင်းတို့ဘုရားအလောင်းသိဝင်မင်းကြီးအဝင်းအပါဖြစ်တဲ့ယောက်ျားတွေအကုန်လုံးယူမကုန်ဘူးလားယူကုန်ရတယ်အလှဆုံးတော့ဖြစ်ပါတယ်ဒါဟာသူရိတ်ဆွဲလိုက်တဲ့ပကြီးကားတစ်
ုံးပေါ်လာတဲ့ပကြီးကကြကြည့်လိုက်တော့သူဥမ္မာတန်ဒီဆိုပြီးအလားဆုံးအမျိုးသမီးတူဦးတော့လာဖြစ်ရတယ်နော်ဒါပေမဲ့သူမြင်တဲ့ယောက်ျားတွေလည်းယူပါစေဆိုတဲ့သူ့ကိုတောင်းခဲ့တဲ့အတွက်မြင်တဲ့ယောက်ျားတွေကအလုံးယူမသွားဘူးလားယူသွားကြတယ်ဘာများဆိုင်လို့လဲနော်နော်ဒီသူမျိုးတောင်းနေတာလားစဉ်းစားကြည့်လားမို့သူမတော်ယောက်ျားတယောက်နှစ်ယောက်အပေါ်မှာစိတ်ဓာတ်ရတော့ဖြစ်ရှင်ဖြစ်မယ်ဒါတော့နော်မြင်တဲ့ယောက်ျားတွေကသူ့ကိုယူပါစေဆိုတဲ့ဒီသူမျိုးတော့တောင်းနေမှာမလားစင်စားကြည့်ပေါ့အကုန်လုံးကို့အကြောင်းပြပြီးသူတို့ဖက်သားတွေယူသွားရတယ်ဆိုတော့ကောင်းပါမလားစင်စားကြည့်စင်စားကြည့်ထမင်းစားရတောင်မှသူကမိမိသဘောအရာမတည်နိုင်တဲ့ပုံကိုဖြစ်ပြခြင်းဆိုတာကထမင်းစားရတောင်မှထမင်းလောက်ကိုမသာထဲမသွင်းဘူးသူမြင်တာနဲ့အဲ့ထမင်းလောက်ကိုနဖူးကိုသွားပြီးထဲ့တယ်လူကထဲ့နရွက်ထဲ့သွားထဲ့တယ်လူကထဲ့နှာခေါင်းထဲ့ထဲ့တယ်လူကထဲ့သပင်ထဲ့ထဲ့တယ်လူကထဲ့ဖြစ်ကုန်ကိုသဘောအတိုင်းကိုစိတ်ကိုစောင့်တည်နိုင်တဲ့စွမ်းအားမရှိတော့ဘူးနော်နောက်တကူသူ့ရဲ့တန်လွန်လှတဲ့ပုံကိုရှိတော့ဘာဖြစ်အောင်ပါလဲကြည့်စိတ်ဉာဏ်ဆန်းကျင်ပုံပြောပါလေသူ့ရဲ့တန်လွန်လှပနေတဲ့ပုံကိုလည်းမရှိပါစေနဲ့ဒီစုတောင်းသူရေးဆွဲလိုက်တဲ့ပကြီးကတချက်ပေါ့နော်ဒီကံကအကျိုးပြီးတော့သူညှော်လင့်တောင်းတာတဲ့ပုံစံလေးတော့ပေါ်မလာဘူးလားပေါ်လာပြီပေါ်လာတော့ဘာထူးလဲစဉ်းစားကြည့်လားဘာထူးလဲတိဝိမင်းကြီးယူတာထူးတယ်မြင်းနဲ့ယောက်ျားတွေယူတာထူးတယ်ဒီလောက်ပဲသူအစင်းလှတော့ကနောက်ဆုံးအဲ့မှာအဘိဗာရကစေတူကြီးပေါ့လေစေတူကြီးရဲ့ကတော်ပဲဖြစ်ရပါတယ်ဒီလောက်ပဲဒီတဲ့ပိုလွန်တဲ့အကျိုးတရားတွေသူ့မှာပါရအောင်မလဲမရနိုင်ပါဘူးဒါကြောင့်ခုလိုအချိန်ခါမှာမိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုမိမိတို့ကပြုပြင်ပြောင်းလဲပေးဖို့လိုတယ်နော်ဒီလိုစုတောင်းလို့ဒီလိုကောင်းမှုကုသိုလ်ပြုပြီးဒီလိုပကြီးကားတစ်ချက်ရေးဆွဲခဲ့ရင်ဒီလိုပုံစံအတိုင်းတော့မပေါ်နိုင်ဘူးလားပေါ်နိုင်ပါတယ်ဘာဖြစ်လို့လဲသံဃာယဒိဋ္ဌိခေါ်တဲ့ဒိဋ္ဌိဆိုတဲ့တောက်ကြီးတစ်ခုကိုလက်ဘင်းမှာဆွဲထားတယ်တဏှာတိဟူသောကြိုးဖြင့်လည်းရစ်ပတ်နှောင်ဖွဲ့ပြီးတော့ခန္ဓာ၅ပါးဆိုတဲ့ခြေတိုင်းမှာခြေထားတယ်ခြေထားတဲ့အတွက်ဒီတရဝါကဖြစ်အောင်လုံနိုင်ရင်ဘာသာဖြစ်အောင်လုံနိုင်မလဲခန္ဓာ၅ပါးဒါပေမဲ့ကြွန်းကြန်းကျင်ကျင်နဲ့သူလုံနိုင်ခဲ့ရင်တော့အမတန်ချုံးမလှပ်ပတ်တဲ့ခန္ဓာ၅ပါးတော့ဖြစ်လာမယ်ဒီလောက်ပဲချူးတယ်နော်ဒါကြောင့်နောက်တစ်ခုဆူတောင်းလေးတစ်ခုနာမည်ကျော်ဖြစ်တဲ့ပပဝရီတို့ပေါ့နော်ပပဝရီတဲ့မင်းကုသအကြောင်းပဲဘာဘာဝရီကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့12တောင်တိုင်ခန်းမှာဘာဖြစ်တယ်လဲမိမိထုံးမဲ့လင်းနေတယ်ဒီထဲမှာဘယ်နှယောက်လောက်များပါမလဲတော့မပြောတတ်ဘူးနော်ဒီတော့သူရင်းဆွဲလိုက်တဲ့ပကြီးကတ်တစ်ချက်ကိုကြည့်ပေါ့ဘဝတက်ခုမှာသူတို့ဗာရဏသီရဲ့မြို့တကားယူပါပေါ့လေအရှိတကားနဲ့အနောက်တကားလားမသိပါဘူးနော်အဲ့မြို့တကားယူပါအနီးမှာသူတို့ကဘာဘာဝရီကယူပါတယ်ယူပါပေါ့သူတို့ဘုရားလောင်းမင်းကုသတို့ကညီကိုနှစ်ယောက်သူတို့ကယူပါတယ်ယူပါဆွေမျိုးချင်းဆက်လိုက်တော့မင်းကုသအလောင်းဖြစ်တဲ့အကိုတော်နဲ့ဒီပပဝရီအလောင်းနဲ့အကြောင်းဆက်ကြတယ်ဆက်လိုက်တဲ့အခါအတနည်းအမတန်အရသာရှိတဲ့မုတ်တခုကိုပြုလုပ်ကြတယ်ဘာမုတ်တော့စားထဲမှာဖုံဖော်ပြထားဘူးနော်အမတန်အရသာရှိတဲ့မုတ်တခုကိုစီမံပြီးတော့စားကြတောက်ကြတော့ဘုရားအလောင်းဖြစ်တဲ့ညီငယ်ပေါ့လေမင်းကုသအလောင်းညီငယ်ကအဲ့ဒီမှာအလုတ်သွားနေတော့သူ့အတွက်မုတ်ဝေစုချန်ထားတယ်ကျန်တာကိုစားလိုက်ကြတယ်စားလိုက်တဲ့အချိန်ကစားလည်ပြီးတော့အရှင်ပြိဿကဗုဒ္ဓတပည့်ကဆုံးခံရက်လာရက်လာတော့ညီငယ်အတွက်ခြံထားတဲ့မုံကိုတရားတရားနဲ့ခொနကမကြီးတော်မလားနော်အကိုရဲ့ဇနီးဖြစ်တဲ့ပပဝရီအလောင်းကနေယူပြီးတော့လောင်းလိုက်တယ်လောင်းပြီးသားပဲရှိသေးတယ်ခொနကညီငယ်ကလည်းပြန်လာပြန်တယ်မင်းကုသအလောင်းကပြန်လာတဲ့အချိန်ကကျတော့သူ့အတွက်ခြံထားတဲ့မုံကိုလှူလိုက်တယ်ဆိုတော့ဒေါသရရှိနဲ့အရှင်ပြိဿကဗုဒ္ဓတပည့်ထရကနေချက်ချင်းပြန်ယူလိုက်တယ်ဟောကောင်းမှုကုသတခုပြုစဉ်အချိန်ခါမှာသူ့ဘက်ကမဖြစ်လေတော်တာခြံရံထားတယ်ဒါလေးသဘောပေါက်အဲဒီတော့မကြီးလုံတဲ့ပုဂ္ဂိုလ်အကွဲရဲ့ဇနီးပေါ့ခဏကပပဝရီအလောင်းကလည်းမကျင်တတ်ဘူးမကျင်တတ်တော့သူ့မြင့်ခင်အိမ်ပြန်ပြီးတော့အမတန်ချောကောင်းပြီဆိုတဲ့ထောပတ်တွေယူလာတယ်စကားဘွန်းအပွင့်အစင်းလို့သူကစာမားတော့ဖော်ပြထားတယ်ခမ်းမကြီးရတာတော့သူတို့စကားဘွားဘန်းလို့ယူဆရပါတယ်နော်အဲဒီစကားဘွားဘန်းအစင်းနဲ့တူတဲ့အမတန်ကောင်းမွန်တဲ့ထောပတ်တွေယူလာပြီးရှင်ပြိဿကဗုဒ္ဓရဲ့တပည့်တွေကိုလောင်းလှူလိုက်တယ်လောင်းလွလိုက်တဲ့အချိန်ကကြတော့သူကဘာစုတောင်းတယ်လဲအဲ့ဒါလေးကြည့်သူရေးဆွဲလိုက်တဲ့ပကြီးကားတစ်ချက်
ဗန္တိအိမိနာဒန္တပလိနာနိဗ္ဗာတအထာနေမေတ္တိရံဩဘာဒဇတံဟောတုသောဘတိရှင်ပိစိကဗုဒ္ဓရဲ့တပိထဲလောင်းထည့်လိုက်တဲ့အချိန်ခါမှာသောဘတိကနေပြီးရှင်ပိစိကဗုဒ္ဓရဲ့ဘုန်းကံကြောင့်လဲအကြောင်းတစ်ခုပါပါလိမ့်မယ်သူရဲ့ကုသိုလ်စိတ်စေတနာလဲအကြောင်းတစ်ခုပါပါလိမ့်မယ်နော်သောဘတိကအကြောင်းတစ်ဖက်ဖြတ်နဲ့ထွက်လာအဲ့ဒီအချိန်ခါမှာသူကတရားတရားဖြစ်ပြီးတော့ဒီစုတောင်းတာနော်ဗန္တိအိမိနာဒန္တပလိနာနိဗ္ဗာတဒန္တိမေတ္တိရံဩဘာဒဇတံဟောတုဗန္တိအရှင်ဖုရားအိမိနာဒါနပလိနာဤဒါနကုသိုလ်ကံစေရနာဤစွာအားကြောင့်နိဗ္ဗာန်ဌာနီဖြစ်လျာဖြစ်လျာဌာန၌မေဖျားတပိတော်ဤတရိဒံခန္ဓာအိမ်သည်ဩဘာဒဇန္တအယောင်အလင်းထွက်ပေါ်၍လာသည်ဝါအယောင်အလင်းဖြစ်ပေါ်၍လာသည်ဟောတုဖြစ်ပါစေတည်းဤဒါနကုသိုလ်ရဲ့စွာအားကြောင့်ဖျားတပိတော်ဖြစ်လျာဌာနအပေါင်းဘဝမှာဖျားတပိတော်မှာရဲ့ခန္ဓာကိုယ်မှအယောင်အလင်းတွေထွက်ပေါ်လာပါစေတည်းဒီစုတောင်းအယောင်လင်းထွက်ပေါ်လာတဲ့အမျိုးသမီးဘဝလို့အတိမှားနေတဲ့သဘောကအဝိဇ္ဇာထိုအမျိုးသမီးဘဝကိုတွေ့တတ်တတ်မဲ့တဲ့သဘောလေးကတဏှာစိတ်ကစွန့်နေတဲ့သဘောကဥပါဒာဒီအဝိဇ္ဇာတဏှာဥပါဒာသုံးခုခြံရံပြီးတော့ဒါနတစ်ခုပြုလိုက်ပြီဒါနကုသိုလ်စေရနာသင်္ခါရအုပ်စုကိုပြုစုပြုထောင်လိုက်ပြုစုပြုထောင်ပြီးတော့ဒီလောက်နဲ့ရပ်သွားတာမရသေးဘူးအယောင်အလင်းတော်ထွက်ပါရဲ့သူကအကြည့်တန်အယုတ်ဆိုးနေရင်လည်းတိတ်ပုံစံကကြမှာမဟုတ်ဘူးဒါကြောင့်သူကဆက်ပြီးတော့ဘာဆုတောင်းလဲဥဒ္ဓမရူပတရာစဘဝိယဥဒ္ဓမရူပတရာစအသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အဆင်းကိုဆောင်းနိုင်တဲ့အမျိုးသမီးသည်လီဘဝိယံဖြစ်ရပါလို့ဤအလှဆုံးဖြစ်တဲ့အသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အဆင်းကိုဆောင်းထားနိုင်တဲ့အမျိုးသမီးဖြစ်ရပါလို့ဤထက်ဆင့်ပြီးဆုတောင်းလိုက်တယ်မြဲရမှာတန်ပတ်တင်းရမှာသပင်းလိုက်တယ်သေးကြတဲ့သေးကြအောင်ထပ်ပြီးတော့ဆူတောင်းလိုက်တယ်အဲ့ဒီလိုဆူတောင်းတဲ့ပုံစံတွေဒီထက်မြန်ပွားများနေမလားဟမ်ကဲကြည့်ဦးဒီမိနာသမေအတ္တပုရိသေနတတေဧကထာနေဝါတော်မှအဟောတိဣမိနာအစမေဖျားတပိတော်မှအာဣမိနာအစအတ္တပုရိသေနဤမသူတော်နှင့်တတ်တိန်အတုတကဝဧကထာနေတခုသောအရာ